Namo Tata Bhagavato Arahato Dhamma Sambuddhassa. Namo Tata Bhagavato Arahato Dhamma Sambuddhassa. Namo Tata Bhagavato Arahato Dhamma Sambuddhassa. Dhamma Sambuddha Matulam Tata Dhamma Kanodamam Abhivadiya Bhatidam Abhidhamata Tingaham. Namo Buddhaya Tidam. Namo Buddhaya Tidam. Namo Buddhaya Tidam. Ayashibina Nashija Kundo Anana Sajavala Anana Tadavaru Piya Kati Nija Vasi Dora Kati Nija Vasi Siya Kati Nija Vasi Nalo Sewa Nija Javasi Aryana Shija Kundo Tewonjim Anana Sajavala Ape Bonga Anana Tadavaru Piya Kati Nija Vasi Dora Kati Nija Vasi Siya Kati Nija Vasi Nalo Sewa Ija Javasi Atayana Shija Kundo Tewonjim Anana Sajavala Anana Napyamaru Piya Kati Nija Vasi Dora Kati Nija Vasi Siya Kati Nija Vasi Nalo Sewa Ija Javasi Yeni Abhidhamma Tidana Rogo Nayuti Jaja Kundo Dhamma Mesui Abondo Ni Ile Mi Irita Dwi Shija Kundo Mi Apogo Abondo Dile Viya Kati Nija Vasi Dora Kati Nija Vasi Siya Kati Nija Vasi Nalo Sewa Ija Javasi Dadu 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 ဘာလို့ရှင်များအားလုံးမင်္ဂလာပါရှင်။ဘာလို့ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေရှင်။ဟုတ်ကဲ့ပါ။ကျမတို့စေတသိက်ပိုင်းပေါ့နော်။ဘာလို့ရှင်များစေတသိက်ပိုင်းပြီးခဲ့တဲ့အပတ်ကကျမတို့စေတသိက်ရဲ့အဓိပ္ပာယ်တို့လက္ခဏာသတ်မှတ်ချက်တို့ဓမ္မမရှင်တာဆိုတော်တော်ရနေပါပြီနော်။ရနေပြီဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကအစုကိုသွားပါမယ်နော်။အဲ့တော့အစုမှာစေတသိက်မှာအစုဘယ်နှစုရှိပါလဲရှင်။အစုကဘယ်နှစုလဲဆိုတော့3စု။3စုကဘာတွေပါလဲရှင်။အညာတမန်စေတသိက်က73ပါ။ နော်အကုသိုလ်စေတသိက်က14ပါသောမနစေတသိက်က25ပါဆိုပြီးတော့ပေါင်းလိုက်ရင်စေတသိက်52ပါရပါတယ်ပြီးခဲ့တဲ့တစ်ပတ်ကကျမတို့အုပ်စု1နဲ့2ကိုပူဇော်ပြီးဖြစ်ပါတယ်နော်ဒါဆိုရင်အတူကလေးနဲ့ကျမတို့ပြန်ပြီးတော့ပူဇော်ကြည့်ပါမယ်နော်အဲ့တော့အညာတမန်စေတသိက်73ပါနော်73ပါမှာကျမတို့2စုခွဲလိုက်ပါတယ်9ရဲ့6ရဲ့9ကပါလေတာဝစိတ်တတာနာစေတသိက်9ပါ9ပါကိုကျမတို့အတူလေးပဲပူဇော်ကြည့်ပါမယ်ဖဝေတင်စေအေဇီမနနောက်တစ်ခါပူဇော်ပါမယ်ရှင်ဖဝေတင်စေအေဇီမနဟုတ်ကဲ့ဖဆိုတာဗာလေဖတ်တာဗာလေတွေးထခြင်းသဘောဝေဆိုတာဗာလေဝေဒနာခံစားခြင်းသဘောတင်ဆိုတာဗာလေတင်ညာအသားခြင်းသဘောအတူတူပူဇော်မယ်နော်ဘာမှမရှိဘူးစေဆိုတာဗာလေရှင်စေတနာဟုတ်ပါတယ်တိုက်တွန်းနှိုးဆော်ခြင်းသဘောပါပဲစေတနာဆိုတာမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ရေးအရှိပြောမယ်ဆိုရင်နော်ရှင်ဘက်တရားတို့ကိုလည်းဆိုင်ရာမိမိတို့ဆိုင်ရာကိစ္စများ၌ဆောင်ရွက်ကြရန်တိုက်တွန်းနှိုးဆော်ခြင်းသဘောပါလို့ခေါ်တယ်။ဘာမှမရှိများစေတနာလို့ခေါ်တယ်။အေဆိုတာဗာလေတည်တဲ့ခြင်းတည်ခြင်းအဲ့တော့
အေကိုကျမတို့ရှေ့ပူဇော်မယ်ဆိုပါလေဧကကရာဆိုတာပါလေတည်တံ့ခြင်းတည်ရင်ဘလို့တည်တတ်တာလေအာယုံတစ်ခုတည်း၌တည်တံ့ခြင်းတည်ခြင်းသဘောနော်ဘာလို့ဆိုများနောက်တစ်ခါကျတော့ဇီဆိုတာပါလေဇီဝိတိန်တရီဆိုတာအတူဆိုပါလေစောင့်ရှောက်ခြင်းသဘောရှင်ပဲတရားရှင်ပဲစေးစေတသိက်တို့ကိုစောင့်ရှောက်ခြင်းသဘောနောက်တစ်ခုကမနဆိုတာပါလေမနတိကာရဆိုတာပါလေအာယုံကိုနှလုံးသွင်းခြင်းဘယ်မှာနှလုံးသွင်းတာလဲစိတ်မှာအာယုံပေါ်လာအောင်နှလုံးသွင်းခြင်းကိုဘာလို့ခေါ်လဲမနတိကာရလို့ခေါ်တယ်နော်တော်မှရှင်များဒီဥစ္စာလေးရပြီနော်ရပြီဆိုလို့ရှိရင်ကျွန်မဒါလေးကိုဖျက်လိုက်ပါမယ်ဒါဆိုရင်ပူဇော်ကြည့်မယ်နော်တော်မှရှင်များဒါဆိုရင်တွေးထိခြင်းသဘောကပါလေဖတ်တာဟုတ်ကဲ့ခံစားခြင်းသဘောကပါလေဝေဒနာမှတ်တမ်းခြင်းသဘောကပါလေတင်ညာတိုက်တွန်းနှိုးဆော်ခြင်းသဘောကပါလေစေတနာနောက်တည်ကြရင်တည်ခြင်းသဘောကပါလေဧကကရာစောင့်ရှုံခြင်းသဘောကပါလေဇီဝိတိန်တရီနှလုံးသွင်းခြင်းသဘောကပါလေမနတိကာရအဲ့တော့ဒီမှာမစင်များနော်ပြန်ပြောမယ်တွေးထိတာပါလေဖတ်တာခံစားတာပါလေရှင်ခံစားတာပါလေရှင်ဝေဒနာအာရုံရဲ့အရာတော်ခံစားမှတ်သားတာပါလေတင်ညာဟုတ်ပါတယ်နောက်တစ်ခုကတိုက်တွန်းနှိုးဆိုတာပါလေစေတနာဟုတ်ပြီနောက်တည်တဲ့နဲ့ခိုင်မြဲတည်တဲ့နဲ့တည်ကြပါလေဧကကတာနော်အမိနော်ဓမ္မမစီဆောက်ရှောက်တာပါလေဇီဝိတိန်တွေနှလုံးသွင်းတာဆိုတာပါလေမနတိကာရရပြီနော်ဓမ္မမစီကဲနောက်တစ်ခုဒီမှာကြည့်ပါမယ်ပကိန်းစေတသိက်က6ပါးပါပါလေရှင်ဝိဆိုတာပါလေဝိတေနော်အာယုံကိုတန်ပြုတ်ကြားတို့အာယုံတို့သင်ပေးခြင်းသဘောစာဆိုတာပါလေဝိစာရာအာယုံကိုသုံးသက်ခြင်းထည့်ယူခြင်းသဘောနောက်တစ်ခုကပါလေဓမ္မမစီများအဓိဆိုတာပါလေအဓိမောက္ခဆိုတာပါလေဆုံးဖြတ်ဘာလို့ဆုံးဖြတ်တာလဲအာယုံဆုံးဖြတ်ချက်ချခြင်းသဘောနောက်ပါလေဝီဆိုတာပါလေဝိရိယဆိုတာပါလေထောက်ပံ့တာနော်တန်ပြုတ်တရားတို့ဘာဖြစ်လဲထောက်ပံ့ခံစည်းခြင်းသဘောโอเคနောက်တစ်ခုကပီဆိုတာပါလေပီတိဆိုတာပါလေနှစ်သက်တာဘာလို့နှစ်သက်တာလဲအာယုံကိုနှစ်သက်ခြင်းသဘောစန္ဒဆိုတာပါလေလိုလားတာဘာလို့လိုလားလဲအာယုံကိုလိုလားတောင်းတခြင်းသဘောဒါဆိုလို့ရှိရင်ကျမတို့ထည့်ကြည့်ပါမယ်ဒါဆိုလို့ရှိရင်တင်ဆိုတာပါလေအာယုံတင်ပေးတာပါလေဝီတေဟုတ်ကဲ့သုံးသက်တာပါလေဝိစာရာနောက်အာယုံဆုံးဖြတ်တာအဓိမောက္ခနောက်ပြီးတော့ထောက်ပံ့ခိုင်စေတဲ့ဘောပါပဲလေဝီရိယနောက်ပြီးတော့အာယုံကိုနှစ်သက်တာပါလေပီတိလူလာတာပါလေစန္ဒရပြီနော်ဘာမှမဖြစ်ဘူးကဲနောက်တစ်ခုကအကုသိုလ်စေတသိက်14ပါအကုသိုလ်စေ14ပါနော်ကျမတို့အုပ်စုခွက်လိုက်ဘယ်နှခုလဲ4 3နော်ပထမ4ရပါလဲဆိုရင်မောဟဥဆောင်တဲ့စုပ်တုပ်4ပါမဟုတ်လို့မောစတုပ်စေသိက်4ပါနောက်တစ်ခါကျတော့အကုသိုလ်စိတ်တိုင်းနဲ့ရှင်တဲ့ကြောင့်မလို့သဘာကုတလတာနာစေတသိက်နော်ဘယ်နှပါလဲ4ပါဘာတွေပါလဲရှင်မောအာဟိအနောဥဒိမောဆိုတာပါလေမောဟဖုံးကွယ်တာအာယုံကိုဖုံးကွယ်ခြင်းသဘောနော်အာဟိဆိုတာအာယုရိကမရှက်တာဗမာမရှက်တာလေမကောင်းမှုဒုစရိုက်တွေကနေပြီးတော့မရှက်တာနော်အနုဆိုတာအနုတ္တပါဘာဖြစ်လဲဘာဖြစ်တာလဲမကြောက်တာဘာမကြောက်တာလဲမကောင်းမှုဒုစရိုက်ကနေပြီးတော့မကြောက်တာအုတ်ဆိုတာပါလေဥဒိစ္စဘာဖြစ်တာလဲဆိုရင်ပြန်လွင်ခြင်းသဘောနော်ဒါဆိုရင်ကျမတို့ဒါကိုပူဇော်ကြည့်ပါမယ်အဲဆိုဖုံးကွယ်တာပါလေရှင်အာယုံသဘောမှန်ဖုံးကွယ်တာပါလေရှင်မောဟမှန်ပါတယ်နောက်ပြီးတော့မရှက်တာဘယ်မှာမရှက်တာပါလဲရှင်အကောင်းမှုဒုစရိုက်ကနေပြီးတော့မရှက်တာကိုဘာလို့ခေါ်လဲကျမတို့ပါဠိလိုအာယရိကဟုတ်ကဲ့နောက်တစ်ခုကပါလဲမကြောက်တာဘယ်မှာမကြောက်တာလဲမကောင်းမှုဒုစရိုက်ပြလို့မှမကြောက်တာကျမတို့ပါဠိလိုဘယ်လိုပူဇော်ပါလဲရှင်အနုတ္တပါဟုတ်ကဲ့ပါနောက်တစ်ခုကပါလဲပြန်လွင်တာအာယုန်တွေပြန်လွင်တာဘာလို့ခေါ်ပါလဲဥဒိစ္စရပြီနော်တော်ပါမစင်များကဲနောက်တစ်ခုကိုကြည့်ပါမယ်နောက်တစ်ခုကပါလေလောသရိစေသိဘယ်နှပါပါလဲ3ပါလောသရိစေသိ3ပါဘာတွေပါလဲလောဘဒိဋ္ဌိမာနလောဒိမနော်လောဆိုတာပါလေလောဘဆိုတာပါလေအာယုမှာကံကြီးတတ်မဲ့လောကီအာယုကာမဂုဏ်တွေမှာကံကြီးတတ်မဲ့လိုချင်တဲ့သဘောနော်နောက်တစ်ခုကပါလေဒိဋ္ဆိုတာပါလေဒိဋ္ဌိဆိုတာပါဖြစ်လေအမှားအယွင်မှားယွင်းစွာသိမြင်ခြင်းကိုဒိဋ္ဌိလို့ခေါ်ပါတယ်နောက်တစ်ခုကပါလေမာနဆိုတာပါဖြစ်လေထောင်လွှားတက်ကြခြင်းသဘောရပြီနော်တော်မရှိများပြီးခဲ့တဲ့ဘက်ကလည်းပူဇော်ထားပြီးဆိုတော့မမဆိုရပြီကျမလေးနော်ရပြီဆိုတော့ပူဇော်ကြည့်မယ်နော်တမ်းမဲ့တဲ့ကန့်ကြီးရဲ့လိုချင်တဲ့ဗမာလေကာမဂုဏ်လောကီအာယုကာမဂုဏ်တွေမှာတမ်းမဲ့ကန့်ကြီးလိုချင်တဲ့သဘောဘာလို့ခေါ်လဲလောဘမှန်ပါပြီနောက်တစ်ခုကပါလေမှားသိမြင်တာဘာလဲအမှားအယွင်းသိမြင်တာဘာလို့ခေါ်လဲ
deity မမလေးနောက်တစ်ခုကဘာပါလဲနောက်တစ်ခုကဘာပါလဲထောင်သွားတယ်တက်ကြွတယ်အဲ့ဒါကိုဘာလို့ခေါ်လဲမာနာရပြီနော်ဘာမှမဖြစ်ဘူးနောက်တစ်ခုကဒေါစတုတ်စေတသိက်၄ပါးဒေါစတုတ်စေတသိက်၄ပါးကဘာတွေပါလဲရှင်ဒေါသရဲ့အိတ်တာရဲ့မစ္စရိယရဲ့ကုကုစာဟုတ်ကဲ့ဒေါသဆိုတာဘာလဲခက်ထန်ကြမ်းတမ်းတဲ့သဘောအိတ်တာဆိုတာဘာလဲအိတ်တာဆိုတာဘာလဲမနာလိုတာဘယ်ပေါ်မှာမနာလိုတာလဲသူတစ်ပါးရဲ့ယာရုကုန်စိစီးစိမ်ချမ်းသာပညာတို့မှာမနာလိုတဲ့သဘောနော်နောက်တစ်ခုကဘာလဲမစ္စရိယဆိုတာဘာလဲဝန်တိုတဲ့သဘောဘယ်မှာဝန်တိုတာလဲမိမိရဲ့ယာရုကုန်စိစီးစိမ်ချမ်းသာပညာတွေမှာဝန်တိုတယ်နှမျောတယ်ဆိုတာလေမစ္စရိယနောက်တစ်ခုကဘာလဲကုတ်ကုတ်စာပါလေနောင်နာတဖန်ပူပန်ရတယ်ဘယ်မှာနောင်တဖန်ပူပန်ရလဲဆိုရင်ပြုလိုက်မိတယ်ဘာဖြစ်လဲအာကုသိုလ်တွေမပြုလိုက်ရတယ်ပြုလိုက်မိတယ်ဒုစရိုက်မပြုလိုက်ရတယ်သူစရိုက်တွေမှာဘာဖြစ်လဲနောင်နာတဖန်ပူပန်တာကိုဘာလို့ခေါ်ပါလဲကုတ်စာဒါဆိုရပြီနော်ရပြီဆိုလို့ရှိရင်ကျွန်မဖြစ်ပါမယ်ဓမ္မမစင်များဘာလဲပထမဆုံးကဘာလဲခက်ထန်ကြမ်းတမ်းခြင်းခက်ထန်နေကြမ်းတမ်းနေဆိုတာဘာသဘောပါလဲဒေါသဟုတ်ပါတယ်နောက်တစ်ခုကမနာလိုဘူးမနာလို့ဆိုပါလဲအိတ်တာနောက်တစ်ခါကျတော့ဘာလဲနောက်တစ်ခုကဘာလဲဝန်တိုတာမိမိရဲ့လူကုန်စိစိမ်ဥစ္စာချမ်းသာတွေမှာဝန်တိုရင်နှမျောရင်ပါလဲရှင်မေဇရိယမှန်ပါတယ်နောက်တစ်ခုကဘာလဲနောင်နာတဖန်ပူပန်ရတယ်အဲ့ဒါဘာစေတသိက်လဲကုတ်စာစေတသိက်နော်ရပြီနော်ဘာမှမဖြစ်ဘူးနောက်တစ်ခုကဘာလဲစုံသတိစေတသိက်တို့မှာအစုံ၃ပါးနော်အစုံ၃ပါးကဘာလဲထိနာနော်နောက်မိဒ္ဒနော်သူတို့နှစ်ခုဒီပါပြီလေထိုင်မှန်ခြင်းပဲထိနာဆိုရင်စိတ်ရဲ့ထိုင်မှန်ခြင်းနော်မိဒ္ဒဆိုရင်စေတသိက်ရဲ့ထိုင်မှန်ခြင်းနောက်တစ်ခုကဘာလဲဝီစီဆိုတာဘာလဲဝီစီကိစ္စဘာဖြစ်တာလဲယုံမားတန်ရာဖြစ်တာဘယ်မှာယုံမားတန်ရာဖြစ်တာပါလဲငါးဌာနဆိုတာဘာလဲယနာ၃ပါးနဲ့ကံရဲ့အကျိုးတွေမှာယုံမားတန်ရာဖြစ်တာရပြီနော်ဘာမှမဖြစ်ပါဒါဆိုရင်ဖြစ်ပါပြီပြပြီဆိုရင်ပူဇော်မယ်စိတ်ရဲ့ထိုင်မှန်ခြင်းဆိုရင်ဒီနာမှန်ပါတယ်နောက်ကစေတသိက်ရဲ့ထိုင်မှန်ခြင်းဆိုရင်ဘာလဲမိဒ္ဒယုံမားဆိုတာဘယ်မှာယုံမားတန်ရာဖြစ်တာလဲငါဌာနဆိုတာဘာလဲယနာ၃ပါးနဲ့ကံရဲ့အကျိုးတွေမှာယုံမားတန်ရာဖြစ်တာကိုဘာလို့ခေါ်ပါလဲဝီစီကိစ္စဒါပြီနော်ဓမ္မမစင်များဒါဆိုရင်ကျမတို့အဲ့ဒါနဲ့ပတ်သက်တဲ့မေကွန်းတွေကြည့်ပါမယ်နော်ဟုတ်ကဲ့ပါဒါဆိုဓမ္မမစင်များမေကွန်းများကျမတို့အခုသိပြီးသလောက်တွေပေါ့နော်မေကွန်းတွေရေးတာကြည့်အောင်ပါရှင်ဟုတ်ကဲ့ပါဒါဆိုရင်နံပါတ်1မေကွန်းပါလေအောက်ပါတို့၌ဝီဒီစေတသိက်ဖြစ်ပြီးအမြင်ညွန်ပြခဲ့ပါဆိုရင်ဒီစေတသိက်တွေရဲ့အမြင်လေးတွေပဲပြောပါမယ်ရှင်သူကဘာပေးထားလဲသဘောတိတ်ပဲလေးပေးထားတယ်အဲ့ဒီသဘောတိတ်ပဲလေးကိုဖတ်ပြီးတော့ဓမ္မမစင်များဘာစေတသိက်လဲဆိုတာစေတသိက်ရဲ့အမြင်လေးကိုရေးပေးမှာပဲရှင်အဲ့တော့ပူဇော်မယ်နော်ဆရာမိဘစကားတော့အာယုံကိုနှလုံးသွင်းမှုဘယ်ဟာလေးကအဓိကပါလဲရှင်နှလုံးသွင်းမှုအာယုံနှလုံးသွင်းနေဆိုဘာစေတသိက်ပါလဲမနတိကာရပြီးတော့မှကျမတို့အောက်မှာတိုက်မယ်နော်နောက်နံပါတ်ခါဝေအာယုံတပါစိတ်မတော်ပဲစိတ်တည်ကြည်မှုစိတ်တည်ကြည်ခြင်းတည်တတ်ခြင်းဆိုဘာပါလဲရှင်ဤကဲကရာမှန်ပါတယ်ရှင်နော်နောက်တစ်ခုကကြောက်ပါလေမိမိကိစ္စသူတော်ဘာကိစ္စနှုတ်ဝပေးစည်းမှုကျမတို့အဲ့ဒါပူဇော်ခဲ့ရနော်မိမိကိုယ်တော့မိမိကိစ္စကိုဆောင်ရွက်၍တန်ပြုတ်တရားတို့လည်းမိမိဆိုင်ရာကိစ္စများနဲ့ဆောင်ရွက်ကြရင်တိုက်တွန်းနှိုးဆော်ခြင်းတဘောအဲ့တော့နှုတ်နှစ်ပဲကိစ္စဝပြီးရဆိုတော့ဘာပါလဲရှင်စေတနာနော်နောက်တစ်ခုကပါလေရှင်ဒီစားသူမြည်တွေးယုံခြင်းပဲသူများစားတော့ကြည့်ပြီးတွေးတွေယုံနေရဆိုပါလေတွေးထိတဲ့သဘောအောင်တွေးထိခြင်းသဘောပါလေဖတ်တာမှန်ပါတယ်နောက်ကြောက်စောင့်တော့ကြီးအဲ့တော့စောင့်ရှောက်တယ်ဆိုရင်ပါလေဇီဝိတိန်တွေမှန်ပါတယ်သူမြိတ်မှတ်သားခြင်းမှတ်သားတယ်ဆိုရင်အာယုံကိုမှတ်သားခြင်းဆိုပါလေတင်ညာမှန်ပါတယ်နောက်ပြီးတော့ကိုယ်တိုင်ချင်းဒီစားတကယ်ကိုယ်တိုင်ဒီစားတဲ့အရာတောင်ခံစားရဆိုပါလေဝေဒနာကဲကျွန်တော်တို့ဥစောတာဟုတ်လားဟုတ်တာဒီမှာကြည့်ရအောင်နော်ဆရာမိဘစကားဟူတော့အာယုံနှလုံးသွင်းမှုမနတိကာရမှန်တယ်နော်ဒီမှာမစင်များနောက်တစ်ခုကပါလေအာယုံတစ်ပါးစိတ်မတော်စိတ်တည်ကြည်ရဲဆိုပါလေဒီကဲကရာစေတသိက်နော်ကျမတို့ပြောခဲ့တာမှန်ပါတယ်နော်ဒီမှာမစင်များနောက်မိမိကိစ္စသူတစ်ပါးကိစ္စနှုတ်ဝပြီးစီးမှုဆိုတော့ပါလေစေတနာစေတသိက်နော်ကျမတို့ပြောခဲ့တာမှန်တယ်နော်ဒီမှာမစင်များဟုတ်ပါတယ်နောက်တစ်ခုကပါလေချင်းဒီစားသူကိုမြည်တွေးယုံခြင်းကဲ့သို့တွေ့ချခြင်းတော့ဖတ်တာနော်ဖတ်တာစေတသိက်နော်မှန်တယ်နော်ကြောက်ဆောင်းလျှောက်တော့ရေဆောင်းလျှောက်တယ်ဆိုတော့ဗာလေဇီဝိတိန်တွေစေတသိက်ကျမတို့ခုနကတော့ပူဇော်ခဲ့တယ်နော်ဟုတ်ကဲ့ပါသူငယ်မှတ်သားခြင်းကမှတ်သားခြင်းဆိုတော့ဗာလေတင်ညာစေတသိက်တွေ့ပါရဲ့နော်ဘာမှမဖြစ်ဘူးချင်းဒီကိုယ်တိုင်စားတယ်အဲ့တော့ကိုယ်တိုင်စားခုနကတော့ချင်းဒီကိုစားပြီးတော့တေးကြတာအဲ့ဒါကကြတော့ဗာလေကိုယ်တိုင်စားနေရဲ့ဆိုတော့ကိုယ်တိုင်ဒီချင်းဒီအရသာကိုခံနေတဲ့ဆိုတော့ဝေဒနာစေတသိက်ဘာမှမဖြစ်များတွေ့ပါရဲ့နော်သူကအမြည်ပဲရေးပါဆိုတော့အမြည်လေးပဲရေးရုံပါပဲပြီးတော့နောက်ကစေတသိက်ကလေးဆိုတာထည့်ပေးရေးမယ်နော်ဘာမှမဖြစ်များမြင်နေတော့
ညီမြချင်းလေးတွေညီအောင်ရေးတယ်စာလေးတွေထိတ်စလုံးတွေညီအောင်ရေးရတွေ့ပါရဲ့နော်ဓမ္မမစ္စမြအဲ့ဒီအတိုင်းပဲပူဇော်ပေးပါဓမ္မမစ္စမြနော်အဲ့တော့ဓမ္မမစ္စမြစာချက်တဲ့အခါမှာစလုံးပေါင်းလေးတွေရေးပြီးတော့ချက်ပါလို့နော်နောက်တစ်ခုကတစ်ပြီးတော့ပါလေနှစ်လာပါမယ်ရှင်နှစ်ကပါလေဆိုတော့အမှုကိစ္စတို့၌ကျင်စီသုံးသက်ဆုံးဖြတ်ရေးနှစ်သက်လူလားစွာအထုပ်မှုသည်အဘေစီတသိက်ဤသဘောလက္ခဏာများဖြစ်ပါသည်မှန်ကန်အောင်ဖြည့်ဆို့ခဲ့ပါကဲမှန်ကန်အောင်ဖြည့်ဆို့ခဲ့မှန်ကန်ဖြည့်ဆို့ကြပါမယ်ရှင်ကဲကြည်ပါရှင်ကြည်ပါမယ်ရှင်အမှုကိစ္စနဲ့ကြံစီဆိုတော့ဓမ္မမစ္စများသိရနော်ကြံစီစဉ်းစားစိတ်ကူးအဲ့ဒါဘယ်ဟာလဲဝီတဲ့နော်နောက်တစ်ခါသုံးသက်တယ်အဲ့ဒီခုနကတော့ကြံစီဝိတက်ဆိုတာပါလေအာယုံတင်ပေးအဲ့တင်ပေးတဲ့အာယုံဘာဖြစ်လဲသုံးသက်နေတာပါလေဝိစာရာနော်နောက်တစ်ခါဆုံးဖြတ်ချက်ချတယ်ကြိုင်နဲ့တူတာလေပါလေဩအဒီမောက်ခမှန်ပါတယ်ရှင်အဒီမောက်ခနှစ်သက်တယ်ဆိုရင်ဘာဖြစ်လဲပီတီနော်ပီတီနောက်လိုလားတယ်ဆိုလို့ရှင်ဘာဖြစ်လဲလိုလားတယ်ဆိုတာပါအာယုံလိုလားတယ်ဆိုတာပါလေစန္ဒာမှန်ပါတယ်အာထုတ်တယ်ကြိုးစားတယ်ဆိုရင်ဘာပါလဲဝီရိယမှန်ပါတယ်ရှင်ကဲဒါဆိုရင်ကျမတို့ကြည့်မယ်ကြံစီဆိုရင်ဝိတက်စေတသိက်သုံးသက်တယ်ဆိုရင်ပါလေဝိစာရစေတသိက်ဆုံးဖြတ်တယ်ဆိုရင်ဒီမောက္ခစေတသိက်နှစ်သက်တယ်ဆိုရင်ပီတိစေတသိက်ခုနကတော့ကျမတို့ပူဇော်ပြီးပြီနော်နောက်လိုလားတယ်ဆိုတာသာနာစေတသိက်အထုံမှုကဝရိယစေတသိက်တို့လက္ခဏာသဘောလက္ခဏာများဖြစ်ကြပါသည်လို့အလိုလေးအဆုံးသတ်ပေးမယ်နော်ပြီးတော့ဓမ္မမစ္စများမြင်းပိတ်ပါမယ်နော်မြင်းပိတ်ပါမယ်နောက်မြန်ချင်းလေးညီအောင်ရေးရတွေ့နော်ထိတ်ဆက်လုံးလေးညီအောင်ရေးတယ်ဒီမှာလည်းထိတ်ဆက်လုံးလေးညီအောင်ရေးရဓမ္မမစ္စများတွေ့ပါရဲ့နော်အဆုံးသတ်တဲ့အခါမှာတို့ဖြစ်ကြပါသည်တို့ဤလက်သဘောလက္ခဏာဖြစ်ကြပါသည်ဒါမှမဟုတ်တို့ဖြစ်ကြပါသည်လို့ရေးလေရပါတယ်ပြီးရင်ဓမ္မမစ္စများမြင်းပိတ်ပါမယ်နော်ဟုတ်ကဲ့ပါနောက်တစ်ခုကြည့်ပါမယ်နောက်တစ်ခုကပါလဲဆိုရင်မနာလိုခြင်းဝန်တိုခြင်းကင်းရှင်းကြပါစေဟူသောမေတ္တာပို့ဝဲမနာလိုခြင်းဝန်တိုခြင်းတို့ဤစေတသိက်အမိမှန်ကိုဖော်ပြ၍မကောင်းမှုလုပ်ခဲ့တာမှားလေခြင်းဟုနောင်လာတဲ့တလူရသူတန်တန်နဲ့ဖြစ်သောစေတသိက်အမိကိုဖော်ပြပါတဲ့ဆိုရင်ဘာမှမစီပါဒီမှာရွေလေးပါတာတွေ့နော်ရွေလေးပါတာဆိုရင်နှစ်ပုတ်မိထားတာပါရှေးတစ်ပုတ်နောက်တစ်ပုတ်ဒါဆိုရင်ကျွန်တော်တို့ရှေးအပုတ်ကလေးပဲအရင်စဉ်းစားပါမယ်ရှင်ရှေးအပုတ်ကအနာလိုခြင်းဝန်တိုခြင်းကင်းရှင်းကြပါစေဟူသောမေတ္တာပို့ဝဲမနာလိုခြင်းဝန်တိုခြင်းမနာလိုဘူးเนาะဒါမှမဟုတ်များအဲ့ဒါကျမတို့ပူဇော်ခဲ့เนาะမနာလိုဘူးဆိုဘာစေတသိက်လဲအိတ်တာစေတသိက်မှန်ပါတယ်ဝန်တိုတယ်မိမိရဲ့ပစ္စည်းတွေပေါ်မှာเนาะမိမိရဲ့ယာရုကုန်တွေစည်းစိမ်ချမ်းသာပညာတွေပေါ်မှာဝန်တိုတယ်နှမျောတယ်ဆိုရင်ဘာဖြစ်လဲမေဇရီယာဟုတ်ပါတယ်ဒါဆိုရင်အဲ့ဒါလေးကိုဓမ္မမစ္စများသိပြီဆိုရင်မှပူဇော်ပုံလေးကြည့်အောင်เนาะမိကုံကိုပြန်ကောက်ပါတယ်ရှင်မနာလိုခြင်းဝန်တိုခြင်းကင်းရှင်းကြပါစေဟုသောမေတ္တာပို့ဝဲမနာလိုခြင်းဝန်တိုခြင်းတို့၏စေတသိက်အမိမှန်ပါဆိုပြီးတော့ဓမ္မမစ္စများမနာလိုတာလေးရေးပေးတယ်ဝန်တိုတာလေးရေးပြီးတော့သူတို့ရဲ့စေတသိက်အမိလေးကိုရေးပေးရတွေ့ပါလားရှင်မနာလိုခြင်းကအိတ်တာစေတသိက်เนาะဓမ္မမစ္စများဝန်တိုခြင်းကပါလေမစ္စရိယာစေတသိက်တို့ဖြစ်ကြပါသည်เนาะအဲ့ဒါလိုလေးကောက်ပေးရเนาะမြေခွန်းကမဆုံးတဲ့ကြောင့်ကျွန်တော်တို့မြင်မတားသေးပါဘူးရှင်နောက်မြေခွန်းလေးကိုကြည့်ပါမယ်เนาะမကောင်းမှုတွေလုပ်ခဲ့တာမှားလေခြင်းဟုနောင်နာ၍တလူရသူဤတန်တန်နဲ့ဖြစ်တော့စေတသိက်အမည်ကိုဖော်ပြပါတဲ့အဲ့တော့စေတသိက်ရဲ့အမည်ကိုဖော်ပြမယ်ဒါဖြင့်သူ့ရဲ့အဓိပ္ပာယ်ကဘာလဲပေးထားတာကြည့်ရအောင်မကောင်းမှုတွေလုပ်ခဲ့တာမှားလေခြင်းဟုနောင်တတလူဓမ္မမစ္စများဒါလေးဟာလေးတာထားမယ်နော်နောင်နာတလူဆိုတော့ဓမ္မမစ္စများဘာစေတသိက်ပါလဲကုံစာမှန်ပါတယ်နော်မကောင်းမှုတွေလုပ်ခဲ့တာကောင်းမှုတွေမလုပ်ခဲ့လို့နော်ကောင်းမှုတွေမကောင်းမှုကိုလုပ်ခဲ့တယ်နော်လုတ်ခဲ့တာမှားတယ်ကောင်းမှုတွေမလုတ်တာမှားတယ်ဆိုပြီးတော့ဗာပဲနောင်နာရတာเนาะအဲ့စေတသိက်ကဗာလဲကုတ်ရစေတသိက်ဒါဆိုအဖြေရပြီဆိုကျမတို့ပူဇော်တာလေးကြည့်မယ်เนาะမိကုံးလေးပြန်ကောက်ပါမယ်မကောင်းမှုတွေလုတ်ခဲ့တာမှားလေခြင်းဟုနောင်လာတူရသူတန်တန်နဲ့ဖြစ်သောစေတသိက်အမည်မှာဆိုဒီထိကောက်လိုက်တယ်เนาะပြီးတော့မှကုတ်စာစေတသိက်ဖြစ်ပါသည်เนาะရပြီเนาะဘာမှမဖြစ်ဘူးအဲ့လိုလေးအဆုံးသတ်ပေးပါမယ်ကဲသူမေးထားတဲ့နှစ်ပုတ်ပြည့်ပြီဆိုတော့ကျမတို့ဓမ္မမိတ်ဆွေများစာအုပ်ဆိုရင်ဒီလိုလေးမြင်တာပါမယ်เนาะဒီမှာမြင်တာပေးပါမယ်ဘာမှမဖြစ်ဘူးเนาะသုံးပြီးတော့ပါလာမယ်လေးတာပါမယ်ရှင်ကဲလေးကိုကြည့်ရအောင်ရှင်စေတနာသည်ပင်ကံဟုဆိုကြရာကံ၏အကျိုးတရားရှိလေသလားမရှိလေသလားဟုဖြစ်သောလှေနဲ့နှစ်ဖက်နောစေတသိက်နှင့်ကံ၏အကျိုးတရားမရှိဟုယတိပြတ်ဆုံးဖြတ်မှုဖြင့်အယူမှားဘက်သို့ရောက်သောစေတသိက်ကိုသဘောလက္ခဏာနဲ့တကွရေးပါတဲ့ဆိုတော့သဘောလက္ခဏာဆိုအဓိပ္ပာယ်ရေးခိုင်းတာပါရှင်ပထမဆုံးသူပါလို့ねဒီပေးထားတဲ့
စာသားလေးပေးထားတော့ကျမတို့ဘာပဲလဲဒါဘာစေတသိက်လဲဆိုတာဖော်ပြရမယ်ပြီးတော့မှအဲ့ဒီစေတသိက်ရဲ့သဘောလက္ခဏာကိုရေးပေးရမယ်နော်အဲ့တော့တစ်ခုမှာမိကုန်းကနေ့လို့ဒီမှာပါတယ်နော်နေ့လို့ပါတယ်ဆိုရင်ရှေ့ကတပုတ်နောက်ကတပုတ်ဒါဆိုရှေ့ဘုတ်ကိုကျမတို့စဉ်းစားပါမယ်ရှင်ရှေ့ဘုတ်ကစေတနာဒီပင်ကံဟုဆိုကြရာကျမတို့စေတနာဆိုတဲ့စေတသိက်လေးကိုပူဇော်တော့စေတနာကိုကံလို့လည်းပြောတယ်သင်္ခါရလို့ပြောတယ်လို့ဓမ္မမစ္စများပူဇော်ခဲ့တယ်နော်ဆိုရ၌ကံရဲ့အကျိုးတရားရှိလေသလားမရှိလေလားဓမ္မမစ္စများဒီမှာမမှားနော်စေတနာနဲ့ကံဆိုတော့စေတနာစေတသိက်လို့မထင်လိုက်နဲ့နော်ဓမ္မမစ္စများဆက်ပြီးတော့ပူဇော်မယ်ရှင်ကံရဲ့အကျိုးတရားရှိလေသလားမရှိလေသလားကိုဖြစ်တော့လင်းမြန်နှစ်ဖက်နင်းတော့စိတ်လေးမြန်နှစ်ပိတ်နဲ့စိတ်ပဲဆိုတော့ကံရဲ့အကျိုးရှိသလားမရှိသလားဆိုတော့ကျွန်တော်တို့ဘာဖြစ်တာလဲယုံမားတဏှာဖြစ်တာပေါ့ရှင်အဲ့တော့ယုံမားတဏှာဖြစ်တဲ့စေတသိက်ဆိုဓမ္မမစ္စများပူဇော်ခဲ့ပြီးပါပြီခုနကတော့အတူလေးပူဇော်ခဲ့ပါရဲ့ဘာပါလဲရှင်ဝီဇီကိစ္စနော်သုံးတရိစတိသုံးပါးတွေကလေနောက်ဆုံးစေတသိက်ဖြစ်တဲ့ဝီဇီကိစ္စနော်အဲ့တော့ဝီဇီကိစ္စစေတသိက်ပါအဲ့ဒီစေတသိက်ကိုလေးမှန်နှစ်ဖက်နင်းတဲ့စေတသိက်လို့လည်းခေါ်တယ်ရှင်နော်ဂျုံမားတန်ရဖြစ်တဲ့စေတသိက်လို့လည်းခေါ်တယ်နော်ဒါဆိုရင်ကျွန်တော်တို့ပူဇော်တာဒါဆိုရင်ဝီဇီကိစ္စဆိုတာသိပြီဒါဆိုရင်စာဘယ်လိုရေးလဲအဖြေလေးဘယ်လိုဖြေလဲကျွန်တော်တို့ကြည့်ကြအောင်နော်အဲ့တော့မိကုန်းလေးပြန်ကောက်ပါတယ်ဒီမှာကြည့်ပါမယ်စေတနာဒီပင်ကံဒီမှာတိတိနေကြတယ်နော်စေတနာဒီပင်ကံဟုဆိုကြရာကံရဲ့အကျိုးတရားရှိလေသလားမရှိလေသလားဟုဖြစ်တော့လှိနနှစ်ဖက်နေတော့စေတသိက်မှာဒီထိပြန်ကောက်တယ်နော်ဒီမှာဆိုမိကုန်းကိုဒီကနေပြီးတော့ပူဇော်တဲ့ဒီအထိပြီးတော့မှားလို့ရေးပြီးတော့ဗာစေတသိက်ပါလဲရှင်လှိနနှစ်ဖက်နေတဲ့စေတသိက်ယုံမားတန်ရဖြစ်တဲ့စေတသိက်ဝီဇီကိစ္စစေတသိက်နော်ကံရဲ့အကျိုးဆိုတာရှိသလားမရှိသလားယုံမားတန်ရဖြစ်တာနော်အဲ့ဒါကိုလှိနနှစ်ဖက်နေတဲ့စေတသိက်ကိုလည်းခေါ်ပါတယ်တဲ့အဲ့ဒါကိုဘာလို့ခေါ်လဲဝီဇီကိစ္စစေတသိက်ပါတဲ့ဒါဖြစ်ရင် तू ကဘာပြီးတော့ဘာဆက်ပြောထားလဲဆိုစေတသိက်သဘောလက္ခဏာဆိုသူ့ရဲ့အဓိပ္ပာယ်အဓိပ္ပာယ်ဆိုတော့ဓမ္မမစ္စများသူဒီယုံမားတန်ရဖြစ်တာဗမာယုံမားတန်ရဖြစ်ပါတယ်ငါးဌာနနော်ဓမ္မမစ္စများပူဇော်ခဲ့ပါတယ်ငါးဌာနဆိုတာဘာလဲယနာသုံးပါးနဲ့ကံရဲ့အကျိုးဒါဆိုရင်ကျမတို့ဒါဆိုသိပြီနော်အဲ့ဒီအဖြစ်လို့အကျဉ်းမြင့်သိပြီဆိုရင်အချောလေးရေးရကြည့်ပါမယ်၎င်းစေတသိက်သဘောလက္ခဏာမှာယနာသုံးပါးကံရဲ့အကျိုးကိုယုံမှားတန်ရဖြစ်ခြင်းသဘောဖြစ်ပါသည်နော်အတိပ္ပယ်လေးပူဇော်ပေးပါတယ်ဒါဆိုရင်မြေကုန်းမှာတစ်ခုမှာ20ပါပါတယ်ရှင်ပထမဆုံးဒီစေတသိက်ရဲ့အမည်ကိုဖော်တယ်ပြီးရင်စေတသိက်ရဲ့သဘောလက္ခဏာကိုရေးရပါတယ်ဒါဆိုရင်ရှေ့တစ်ဖြတ်ပြီးသွားပြီနော်နောက်တစ်ဖြတ်ကိုကြည့်ပါမယ်ကံရဲ့အကျိုးတရားမရှိခုနကတော့ရှိသလားမရှိသလားလို့ယုံမှန်းတန်နေရတယ်အခုကျတော့မရှိဘူးလို့ယတိပြဆုံးဖြတ်မှုဖြစ်အယူမှားဘက်ကိုရောက်တယ်ဆိုတော့ဓမ္မမစ္စမြအယူမှားဘက်ကိုရောက်တဲ့စေတသိက်ကဘာပါလဲဒိဋ္ဌိမှန်ပါတယ်နော်ဒိဋ္ဌိစေတသိက်တို့ရောက်သောစေတသိက်ကိုသဘောလက္ခဏာနဲ့ယူပါဆိုတော့ဘာစေတသိက်လဲဆိုတော့ဓမ္မတို့မေးစများသိပြီဒိဋ္ဌိဆိုတာသိပြီနော်ပထမတစ်ချက်နောက်တစ်ခါဒိဋ္ဌိရဲ့သဘောလက္ခဏာကိုရေးရပါမယ်ဒိဋ္ဌိရဲ့သဘောလက္ခဏာကဘာလဲမှားယွင်းသိမြင်ခြင်းအယူမှားခြင်းနော်ဘာလို့ဆိုရင်သိခဲ့ပြီဒါဆိုရင်စာလေးကိုချောအောင်ပူဇော်ပါမယ်ကြည့်ပါမယ်ရှင်မိကုန်းကိုပြန်ကောက်ပါပြီနော်ကံ၏အကျိုးတရားမရှိဟုယတိပြဆုံးမမှုဖြင့်အယူမှားဖက်သို့ရောက်သောစေတသိက်မှာဒီပြီးစေတသိက်ဖြစ်ပါသည်တွေ့လားဒီထိကောက်တယ်နော်တို့ရောက်သောစေတသိက်ကိုနေမှာမှားဒီစေတသိက်ဖြစ်ပါသည်ပြီးတော့သူပါတယ်သဘောလက္ခဏာဆိုသူ့ရဲ့သဘောလက္ခဏာလေးပူဇော်ရမယ်၎င်းစေတသိက်သဘောလက္ခဏာမှာမှားယွင်းသိမြင်ခြင်းအယူမှားခြင်းသဘောဖြစ်ပါသည်နော်ဘာလို့ဆိုရင်အဲ့တော့ဒီမေးခွန်းမှာဆိုရင်ပထမဆုံးစေတသိက်ကိုစေတသိက်ရဲ့အမည်ကိုဖော်တယ်ပြီးတော့အဲ့စေတသိက်ရဲ့အဓိပ္ပာယ်နော်နှစ်ဆင့်မှာပထမအဆင့်နဲ့မှန်းပါမယ်ကိုယူဆလိုက်တဲ့စေတသိက်ရဲ့အမည်မှန်မှတာနဲ့အဓိပ္ပာယ်မှာမှန်မယ်အဲ့ဒါဆိုရင်တစ်ပုဒ်လုံးမှန်သွားမယ်နော်ဘာလို့ဆိုရင်အဲ့တော့အဓိပ္ပာယ်သတ်မှတ်ချက်တွေလည်းဓမ္မမစ္စများတွဲပြီးကြည့်ရမှာဖြစ်ပါတယ်နော်ဒါဆိုရင်ဒီလေးပြီးသွားရင်ငါးလေးပူဇော်ရမယ်ရှင်ဟုတ်ကဲ့ပါနံပါတ်5ကိုကြည့်ပါမယ်အောက်ပါတို့မှာမိသည့်စေတသိက်ဖြစ်သည်ကိုအမြင်မြညွှန်ပြခဲ့ပါဆိုနာမည်လေးပဲမြည်ရပါရှင်အဲ့တော့ तू ကသဘောလက္ခဏာလေးရေးပေးတယ်အဲ့ဒါလေးကိုကျွန်တော်တို့ကနာမည်လေးခေါ်ယူပါပဲရှင်အရာရာကိုလိုလားတောင့်တခြင်းအောက်ကမြင်နော်ဝိဆန်လုံးပေါက်မဟုတ်ဘူးဓမ္မမရှိများအောက်ကမြင်လေးပါနော်အရာရာကိုလိုလားတောင့်တခြင်းလိုလားတောင့်တရဲဆိုရင်ဆန္ဒနော်ဓမ္မမရှိများဆန္ဒစေတသိက်နောက်တစ်ခုကဘုရားတရားနဲ့ယုံမှားတန်တရားဖြစ်ခြင်းပဲခုနပု္ပ္ပစာလူမျိုးပါပဲယုံမှားတန်တရားဖြစ်တယ်ဆိုဘာပါလဲဓမ္မမရှိများသိပြီးပါပြီဘာပါလဲဝီဇီကိစ္စနော်နောက်တစ်ခုကပါလဲတည်ငြိမ်မှုရှိပဲစိတ်ပြန့်လွင့်ခြင်းပြန့်လွင့်နေတယ်အဓိပ္ပာယ်လေးတော့ဓမ္မမရှိများဥပမာလေးတော့ပြောခဲ့သေးနော်ပြာပုံပေါ်မှာဂိမ်းဖြစ်လိုက်လို့လွင့်သွားတာအဲ့ဘာပါလဲဥဒိစ္စနမရရှင်နောက်တစ်ခုကအမှားနဲ့မှမဝေဖန်သုံးသက်ခြင်းဝေဖန်သုံးသက်တယ်ရှင်
သုံးတတ်တယ်ဆိုပါလေဝိစာရမှန်ပါတယ်ရှင်နောက်တစ်ခုကအမှားအတွက်နှုံနှရခြင်းကဲနှုံနှရရဲ့စေတသိက်ကတစ်ခုလေးရှိပါတယ်ဘယ်ဟာပါလဲပုဂ္ဂုလ်စာမှန်ပါတယ်ရှင်အမှန်ကိုသိရရင်ကျင့်တတ်တယ်ဆိုရင်ဟာလေကျင့်တတ်တယ်ပီတိမှန်ပါတယ်ရှင်ဒါဆိုရင်ကျမတို့ပူဇော်လာရေးပုံရင်းကြီးလေးကြည့်အောင်နော်ဒါလေးကိုပြန်ရေးတယ်နံပါတ်1ကကာကြီးကအရာရာကိုလူလားတောင်းတခြင်းဆိုပါစေတသိက်လူလားတောင်းတရဲဆိုရင်စန္ဒာစေတသိက်လေးထည့်ရေးရနော်ဒီမှာဆိုတိတ်ကကာကြီးတက်နော်ဓမ္မမိတ်ဆွေများမမှားပါနဲ့ဆန္ဒဆိုတာလည်းမှန်နေပြီစေတသိက်မှာတောင်းနေတဲ့တိတ်လို့ရှင်သွားပါပြီရှင်အဲ့လိုဖြစ်သွားမယ်နော်အဲ့ဒါဖြစ်တဲ့ကြောင့်တိတ်ကိုဗာနဲ့တိတ်နဲ့တာလုံးတင်ကာကြီးတက်နဲ့တိတ်ကိုမမေးပါနဲ့နော်ဓမ္မမိတ်ဆွေများဘာလို့ဆိုရင်သူဒီစေတသိက်ကဆိုရဲပါဠိစကားလုံးကလာတာဖြစ်တဲ့အတွက်ကြောင့်လို့ကာကြီးတက်ပဲတတ်ပါမယ်အခြားစလုံးနဲ့တက်လို့ကတော့တောင်းမှုတက်နဲ့တက်ပြီးအတန်တွဲတူတယ်သို့တော်လည်းအဓိပ္ပာယ်မတူတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေများကာကြီးတက်နဲ့ပဲတတ်ပါမယ်နော်ဓမ္မမိတ်ဆွေများအကျဉ်းချင်းသတိပေးပါတယ်ဓမ္မမိတ်ဆွေများဘာလို့လဲဆိုရင်ကျွန်တော်တို့သင်ခဲ့တဲ့ဓမ္မမိတ်ဆွေတွေတအားမှားလုံးအားကြည့်လို့ပါအဲ့တော့ပေးရတာလေအမှတ်ကလေထပ်လျှော့လိုက်ရတဲ့အတွက်ကြောင့်မို့အရင်နှမျိုးဖို့ကောင်းပါတယ်နော်ဒါကြောင့်မလို့ဓမ္မမိတ်ဆွေများမမှားပါစေနဲ့နော်ဟုတ်ကဲ့ပါနောက်တစ်ခုကပါလေဖယားတရားနဲ့ဂျုံမတန်ရဖြစ်ခြင်းတဲ့နော်အဲ့တော့ဂျုံမတန်ရဖြစ်တယ်ဆိုပါလေဝီစည်းကိစ္စဟုတ်ကဲ့ဝီစည်းကိစ္စဆိုတဲ့တိတ်နော်တွေ့ရနော်ဓမ္မမိတ်ဆွေများနောက်တစ်ခုကပြန်လွင်နေဆိုရင်ပိုင်းဥဒိစ္စကဲရေပုံရင်းကြီးလေးကြည့်ပါမယ်တည်ငြိမ်မှုမရှိပဲစိတ်ပြန့်လွင့်ခြင်းဥဒိစ္စစေတသိက်ဟုတ်ကဲ့ပါနောက်တစ်ခုကပါလေအမှားနဲ့အမှန်ကိုဝေဘန်သုံးသက်တတ်ခြင်းအဲ့တော့ဝေဘန်သုံးသက်တယ်ဆိုရင်ဝိစာရစေတသိက်ဟုတ်ပါတယ်နောက်တစ်ခုကအမှားအတွက်နောင်တရနေခြင်းအဲ့တော့နောင်တတဖန်ပူပန်ရတာဒီဘာလဲပုဂ္ဂုလ်စာနော်ဒီမှာပုဂ္ဂုလ်စာစေတသိက်ဟုတ်ကဲ့ပါနောက်တစ်ခုကအမှန်ကိုသိတတ်ပြီးကျင့်တတ်တယ်ဝန်တာရဲကျင့်တတ်တယ်ဆိုရင်ဘာပါလဲပီတိနော်အဲ့တော့အမှန်ကိုသိတတ်ဖြစ်ကျင့်တတ်ခြင်းပီတိစေတသိက်တို့ဖြစ်ပါသည်အဲ့တော့ဓမ္မမိတ်ဆွေများဒီမှာနေတို့ဖြစ်ပါသည်လို့ရေးပေးပါနော်ဓမ္မမိတ်ဆွေပြီးသွားရင်ဒီပု္ပ္ပစာဒီအားလုံးပြီးသွားရဲ့အကြောင်းလို့ပါဖြစ်တယ်ဒီနောက်မှာမြင်ထားပေးပါဓမ္မမိတ်ဆွေများနော်ဒါပြီနော်ဒီမှာညီညာချင်းလေးညောင်ရေးရတွေ့ပါလားထိစက်လုံးလေးညီတယ်မှာကာချိခါခွေးလေးရေးရညီတယ်ထိစက်လုံးလေးညီတယ်တွေ့ပါလားရှင်အဲ့ဒါလိုတွေရေးပါနော်ဓမ္မမိတ်ဆွေများโอเคဒါဆိုရင်ဒါနဲ့ပတ်သက်တဲ့ကျွန်တော်တို့ဒါဒီပထမအုပ်စုဖြစ်တော့အညာတမန်စေတသိက်73ပါးနဲ့အကုသိုလ်စေ14ပါးနဲ့ပတ်သက်တယ်နော်ဓမ္မမရှိများမိကုန်းလေးတွေပေါ့နော်အဲ့ဒါလေးလုပ်ပေးတာပါမိကုန်းစာအုပ်ကရှိပါသေးရဲ့ရှင်ဒါလေးတွေကတော့နော်အမေးများတဲ့မို့ဒါလေးတွေကိုကျွန်မဓမ္မမရှိများကိုပူဇော်ပေးခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဓမ္မမရှိများအညာတမန်စေတသိက်73ပါးအကုသိုလ်စေ14ပါးနဲ့ပတ်သက်တယ်ကျွန်တော်တို့မိကုန်းတွေလည်းသူ့ရဲ့ပါဝင်တဲ့စေတသိက်တွေကိုပူဇော်ပြီးပြီးတော့စေတသိက်တွေအဓိပ္ပာယ်သတ်မှတ်ချက်တွေလည်းပူဇော်ပြီးသွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့နောက်ဆုံးအုပ်စုဖြစ်တဲ့သောဗနာစေတသိက်25ပါနော်အဲ့ဒီအုပ်စုနဲ့ပတ်သက်လို့ကျွန်တော်တို့ပူဇော်ရမယ်သောဗနာစေတသိက်25ပါဘာတွေပါလဲဆို၄အုပ်စုခွဲပါမယ်တဲ့19 3 2 1နော်ဘာပါလဲ19 3 2 1 19ဆောင်ပါလေသောဗနာတာရဏစေတသိက်19ပါတာရဏဆိုတော့ဓမ္မမရှိမြဒီမှာလည်းတွေ့ရနော်တာရဏဆိုတာအမြဲတမ်းရှင်နိုင်ဆက်ဆံနိုင်တယ်သူဒီဒါဆိုရင်အဝစိတ်တာနာဒီစိတ်အားလုံးနဲ့အမြဲတမ်းရှင်နိုင်ဆက်ဆံနိုင်စိတ်အားလုံးဆိုတော့စိတ်ချင်း89အကျေ112ပါဒီမှာကျတော့သဗ္ဗကုသလတာရဏဆိုတာကကျတော့သဗ္ဗကုသလဆိုတာကအကုသိုလ်စေတသိက်တွေနဲ့တာရဏရှင်တွဲနိုင်တယ်အကုသိုလ်စိတ်တွေနဲ့နော်အကုသိုလ်စိတ်တွေနဲ့ရှင်တွဲဆက်ဆံနေတဲ့စေတသိက်ကဒီမှာ၄ပါဒီမှာကျတော့ရှင်သောပနတာရဏစေတသိက်ဆိုတာတာရဏဆိုတာအမြဲတမ်းရှင်နိုင်တဲ့ဆက်ဆံနိုင်တဲ့ right လေသောပနစိတ်တည်နေတဲ့ဓမ္မမရှိများအဲ့တော့ကျွန်တော်တို့စိတ်ပိုင်းမှာသင်ခဲ့ပြီးပါပြီသောပနစိတ်ဘယ်နှပါရှိပါလဲရှင်ဟုတ်ကဲ့အကျဉ်း59အကျယ်92ပါပါရှင်ဟုတ်ပါမှန်ပါတယ်အဲ့တော့အကျဉ်း59အကျယ်92ပါတော့သောပနစိတ်တည်နဲ့ရှင်နိုင်ဆက်ဆံနိုင်တဲ့စေတသိက်ကိုပါလို့ခေါ်တယ်သောပနတာရဏစေတသိက်စေတသိက်လို့ခေါ်ပါတယ်ဘယ်နှပါလဲဆိုရင်19ပါပါတဲ့နော်ဘာမှမရှင်ကဲနောက်တစ်ခုကပါလေဝိရတိစေတသိက်3ပါဝိရတိဆိုတာရှောင်ကျင်တဲ့စေတသိက်ကဘယ်နှပါလဲဆိုတော့3ပါပါရှင်နော်နောက်တစ်ခုကကြတော့အပမညာစေတသိက်အများအတိုင်းရှိပမာဏမထားတတ္တဝါပညာတိပုံမှာအာယုံကျတဲ့စေတသိက်ကိုကြတော့2ပါတဲ့နော်အပမညာစေတသိက်2ပါအဲ့တော့ဘာမှမများဗြမဇိုရတယ်နော်ဗြမဇိုအမြည်ရတဲ့စေတသိက်4ပါတွေက2ပါပေါ့ရှင်နော်နောက်တစ်ခါကျတော့ပညာဣန္ဒြေစေတသိက်1ပါနော်ပညာနဲ့ဣန္ဒြေနဲ့ပေါင်းတာပါအဲ့ဒါကိုပညာဣန္ဒြေပါဇောက်ရဲနော်ကျွန်တော်တို့မှာညာဆိုလို့ရှိရင်ညာကြီးဆိုတာညာကလေးနှလုံးဆင်ထားတာပါဒါဆိုပါဇောက်ညာလေးနဲ့
ပေါင်းလိုက်တော့ပါဇောညလိတပင်ညာလုံးတင်ဟဲ့ရနားငယ်နေနော်နားငယ်အပေါ်စလုံးကိုအသက်ကလေးတင်နေတော့ညာလုံးတင်နဲ့တာငိမ့်ပင်ငိမ့်နော်ဓာတွေကဓာတွေပဲနော်ဓာတွေပြီးတော့ခါကြတော့တဝေထိုးရာကောက်ရရက်ကလေးဒီရာကောက်နော်တို့ရာကောက်ရေးရေဆိုတော့ပင်ငိမ့်ဒရေစေတသိက်နော်ပင်ငိမ့်တွေစေတသိက်ကဘယ်နှပါလဲတပါဆိုပြီးတော့တောပနာစေတသိက်ကအားလုံးပေါင်း25ပါးပါတယ်နော်တောပနာနောက်ဆုံးအုပ်စုဖြစ်တဲ့တတိယအုပ်စုပေါ့နော်တတိယအုပ်စုမှာတောပနာစေတသိက်က25ပါးပါ25ပါးကိုကျွန်တော်တို့အုပ်စုခွဲလိုက်မယ်ဆိုရင်4စုရပါတယ်ဘာလဲဆိုရင်19 3 2 1เนาะတပန်းစင်ညာဟုတ်တယ်เนาะအဲ့တော့19ဆိုတာဘာလဲအတူတူပူဇော်ပါမယ်19ဆိုဒီမှာတောပနာတာရဏစေတသိက်19ပါ19ရပြီเนาะ19ပြီးတော့ဘာလဲ3ဆိုတာကရှောင်ကျင်တဲ့စေတသိက်ဘယ်နှပါပါလဲ3ပါအဲ့ဒီ3ပါဘာလဲဝရတိစေတသိက်3ပါနောက်တစ်ခုကဘာလဲနှစ်ကကြတော့တတဝါပညာကိုအာယုံပြုပြီးတော့ဖြစ်တဲ့စေတသိက်က2ပါးသူကပါလေအပမညာစေတသိက်2ပါးပါရှင်နောက်ဆုံးစေတသိက်ကတစ်ကပါလေပင်ញင်တွေစေတသိက်1ပါးပေါင်းလိုက်တယ်ဆိုလို့ရှိရင်အလုံးပေါင်း25ပါးသူဒီပါလေတောပနာစေတသိက်25ပါးပါကျမတို့ဒါဆိုရင်အဓိပ္ပာယ်လေးကြည့်အောင်နော်ဒီမှာအဓိပ္ပာယ်ဒါဆိုရင်ကျမတို့များရှင်တတိယအုပ်စုဖြစ်တဲ့နောက်ဆုံးအုပ်စုပေါ့နော်အုပ်စု3စုရဲ့နောက်ဆုံးအုပ်စုပါရှင်တောပနာစေတသိက်25ပါးသူ့တင့်တယ်ကောင်းမွန်တဲ့စေတသိက်လို့ခေါ်ပါတယ်တဲ့တောပနာဆိုတင့်တယ်ကောင်းမွန်တော့เนาะစေတသိက်25ပါးပါတဲ့အဲ့တော့အုပ်စုကကျွန်တော်တို့ခုနကပြောပြီးပါပြီ4စုနဲ့ပထမဆုံးအုပ်စုဖြစ်တဲ့ကာကြီးအုပ်စုတောပနာတာရဏစေတသိက်19ပါးတောပနာတာရဏစေတသိက်19ပါးဆိုတောပနာစိတ်တွေအားလုံးနဲ့ရှင်းတယ်သူမရှင်းနိုင်တဲ့စေတသိက်စိတ်ဆိုတာမရှိပါဘူးတောပနာစိတ်ဆိုတာမရှိဘူးเนาะစိတ်အားလုံးနဲ့မဟုတ်ဘူးเนาะတောပနာစိတ်တွေနဲ့အဲ့တော့တောပနာစိတ်ဘယ်နှပါရှိပါလဲရှင်တောပနာစိတ်အကျဉ်59အကျယ်92ပါเนาะဒီမှာရှင်အဲ့တော့အကျဉ်59အကျယ်92ပါကိုကျွန်တော်တို့ပူဇော်ကြည့်အောင်ရှင်ဘယ်ရဆောင်လဲဆိုရင်ကာမတောပနာစိတ်က14ပါเนาะဝိပါဝဆရာစိတ်က15ပါအာဝိပါဝဆရာစိတ်က12ပါလောကုတ္တရာစိတ်အကျဉ်ရှိကျယ်40ပေါင်းလိုက်တော့တောပနာစိတ်59 92ပါအဲ့ဒီစိတ်တွေအားလုံးနဲ့အဲ့ဒီစေတသိက်19ပါရှင်းပါတယ်သူမရှင်းနိုင်တဲ့เนาะတောပနာစိတ်ဆိုတာမရှိပါဘူးတဲ့เนาะဒါဆိုရင်အဲ့ဒီစေတသိက်တွေကိုကျမတို့ပူဇော်ရမယ်ရှင်။ဘာတွေလဲဆိုလို့ရှိရင်ပထမဆုံးကျမတို့၄ခုအရင်စပူဇော်မယ်နော်။၄ခုကဘာတွေလဲဆိုတော့နံပါတ်1ကတတ္တာ2ကတတိ3ကဟိရိ4ကဥတ္တပနော်ဥတ္တပလို့ပူဇော်ပါတယ်။ဒီဒါလေးရဆိုလို့ရှိရင်ရရဩမဟုတ်ပါဘူးအခရဩပါအခရဩကကျမတို့ဗာနဲ့အလားတန်တွေတွေးထောအာယိချဩနဲ့အတန်တူပါတယ်။အဲ့တော့ကျမတို့ကတွေးထောအာယိချရေတောင်းနှလုံးစင်ရင်ပါဆောင်နှလုံးစင်အဲ့တော့နှလုံးစစ်မှာအထက်ကစလုံးမှာကျွန်တော်တို့အသက်ကလေးတင်လိုက်ပါတယ်အဲ့ဒါဖြစ်တဲ့တော့တို့အာရေးချတောင်းမှုတက်ကတောင်းမှုတက်ဖြစ်သွားမယ်အဲ့ဒီအခါမှာကျွန်တော်တို့ပါဠိစလုံးပါဠိဖတ်နေမှာတဝေထိုးရေးချရဲ့အသက်ရည်ဆိုကျွန်တော်တို့ရှေ့မှာပူဇော်ခဲ့ပြီနော်ဝါဆွဲနဲ့ပူဇော်တယ်ဒါကြောင့်တဝေထိုးရေးချရဲ့ဒီဝါဆွဲဖြစ်သွားတဲ့ကြောင့်မို့အဝါဆွဲတောင်းမှုတက်ဟုတ်တောင်းမှုပတ္တတဟုတ်တပါစာရိပါဟုတ်တပါလို့ပူဇော်ရမယ်နော်ဒီမှာရှင်များဘယ်လိုပူဇော်ပါမလဲရှင်ဟုတ်တပါဒီမှာစင်များနောက်တစ်ခါပူဇော်ပေးပါရှင်ဥတ္တပနော်ဥတ္တပလို့ပူဇော်ပါတယ်ဒါဆိုကျွန်တော်တို့အဲ့လေးကိုပြန်ပူဇော်ရမယ်နံပါတ်1ကပါလေတတ္တာ2ကတတိ3ကဟိရိနော်ဟိရိဟိုင်လုံးတင်ဟိရောက်ကလုံးတင်ဆံကယီဟိရိလို့ပူဇော်ပါတယ်နော်ဘာလို့ဆိုဟိရိနောက်တစ်ခါပါလေဥတ္တပနော်နောက်တစ်ခါပူဇော်ရမယ်တတ္တာတတိဟိရိဥတ္တပနော်နောက်တစ်ခါပူဇော်ရမယ်တတ္တာတတိဟိရိဥတ္တပပူဇော်ကြည့်ပါမယ်ရှင်တတ္တာတတိဟိရိဥတ္တပနောက်တစ်ခါပူဇော်ရမယ်တတ္တာတတိဟိရိဥတ္တပနောက်တော့လေးလုံးပြင်ပူဇော်တာပါနော်ဒါဆိုရင်သူ့ရဲ့အဓိပ္ပာယ်လေးတွဲဖက်ပြီးတော့ကြည့်ကြပါစို့ရှင်ဟုတ်ကဲ့ပါတတ္တာဆိုတာပါလေမှန်ကန်တော့ဖရာတရားသံဃာယရဏသုံးပါးနှင့်ကံဤအကျိုးကိုယုံကြည်ခြင်းကျမတို့ယုံမတန်တရားဖြစ်ခြင်းဆိုတာလေးကိုပူဇော်ခဲ့တယ်နော်ရှေ့အတူတူပဲနော်ဘုရားတရားတန်ခါယန္နာသုံးမနဲ့ကံဤအကျိုးမှာယုံမတန်တရားဖြစ်ခြင်းဆိုရင်ဒီနားလေးကြွားရင်ရှင်အဲ့ဒါကဘာပါလဲယုံမတန်တရားဖြစ်တယ်ဆိုရင်ဘာစစ်သိပ်ပါလဲဝီဇိကိစ္စမှန်ပါတယ်ဓမ္မမရှိများရှင်ဝီဇိကိစ္စစစ်သိပ်ပါဒီမှာကျတော့ဘာဖြစ်လဲယုံမတန်တရားဖြစ်တာမဟုတ်ပါဘူးတဲ့
ယုံကြည်တာပါတဲ့အဲ့ဒီအပေါ်မှာဒီခံငါးဌာနပေါ်မှာယုံကြည်တာကိုကြတော့ဘာလို့ခေါ်လဲတတ်တာတဲ့နော်ဘာမှမရှိဘူးဒါဆိုရင်ဘာမှမရှိဘူးပူဇော်ရလဲသွားပါပြီနော်တတ်တာဆိုတာယုံကြည်ခြင်းအဲ့လေးဟာလေးတင်ထားပါမယ်ရှင်နော်အဲ့ဒါကစာမျက်နှာဘယ်လောက်လဲလို့ဆိုတဲ့ခါကျတော့စာမျက်နှာ55ပါပါရှင်နော်စာမျက်နှာ55ပါအဲ့ဒီမှာရှိပါတယ်အဲ့ဒီလေးလုံးစလုံးရှိပါတယ်ဒါလေးကိုပြန်ပြီးတော့ပူဇော်မယ်နော်တတ်တာဆိုတာမှန်ကန်သောဖရာတရားတန်ခါယရနာ3ပါးနှင့်ကံအကျိုးကိုယုံကြည်ခြင်းတဘောအဲ့တော့ဓမ္မမရှိတတ်တာဆိုပါလေယုံကြည်တယ်နော်ယုံကြည်ရဗမာယုံကြည်ရလဲငါဌာနဆိုတာပါလေမှန်ကန်သောဘုရားတရားတန်ခါယနာသုံးပါးနဲ့ကံအကျိုးမှာယုံကြည်ခြင်းနောက်တော့တတိဆိုတာမမေ့လျော့ခြင်းကျမတို့ခဏပြောနေညီကိုတတိရလိုက်တာကွာငါ့ကိုတတိရလိုက်တာကွာဆိုတာ ਨੇ အဓိပ္ပာယ်တူတာကျမတို့ကြည့်ရအောင်နော်တတိဘုရားတရားစသောကုသိုလ်နဲ့ဆိုင်ရာတို့ကိုအမှတ်ရခြင်းမမေ့လျော့ခြင်းတဘောတဲ့အဲ့တော့ကျမတို့ကတငယ်ချင်းတွေဘာလို့တတိရတယ်ဆိုတာ ਨੇ ဒီတတိဆိုတာ ਨੇ ကျမတို့ဒီအဘိဓမ္မာမှာမတူပါဘူးရှင်ဒီတတိယကြတော့ဘာလဲဆိုရင်ဖရာတရားနော်ဖရာတွေတရားတွေနဲ့ဆိုင်နေနော်ကုသိုလ်ကောင်းမှုနဲ့ဆိုင်ရာတို့မှာအမှတ်ရတာမမေ့မလျော့ဖြစ်တာကိုမှဘာလို့ခေါ်ပါလဲတတိလို့ခေါ်ပါတယ်ကျွန်တော်တငယ်ချင်းချင်းနင့်ကိုတတိရလိုက်တော့ငါ့ကိုတတိရအမေအဖေကိုတတိရအမေသေးအဲ့ဒါကြတော့ကျမတို့ကတတိလို့မခေါ်ဘူးတင်ညာလို့ကျမတို့ခေါ်ပါတယ်ရှင်အဲ့တော့တတိဆိုတာဘယ်မှာတတိရမှာလဲဘယ်မှာမမေ့မလျော့အမှတ်ရမှာလဲအဲ့တော့ဓမ္မမစီမှာဒီမှာတိုင်းလက်ကလေးတာမှာအမှတ်ရခြင်းမမေ့လျော့ခြင်းတဘောနော်ဘယ်ဒီမှာလဲဖရာတရားစတော့ကုသိုလ်နဲ့ဆိုင်ရာတဲ့နော်ဓမ္မမစီမှာဖရာတရားစတော့ကုသိုလ်နဲ့ဆိုင်ရာတို့မှာအမှတ်ရရဲ့မမေ့မလျော့ဖြစ်တယ်ဆိုရင်ပါလေတတိစီတသိပ်ပါတဲ့နော်ဘာမှမဆိုင်ဘူးနောက်တစ်ခုကကြတော့ဟီရီတဲ့နော်ဟီရီဆိုတာမကောင်းမှုရှက်ချင်းနော်ဘာမှမဆိုင်ဘူးရှက်ချင်းကိုလိုင်းတားပါမယ်ဒီမှာအဲ့ဒီတားပါမယ်ဥတ္တပမှာကြောက်လန့်ခြင်းကိုကျမတို့လိုင်းတားပါမယ်ကျမတို့ရှေ့မှာအကုသိုလ်ကပူပြမရှက်တာမကြောက်တာဒီမှာကြတော့ရှက်တာကြောက်တာဒါဆိုသူတို့နှစ်ခုဒီပါလေစန့်ကျင်ပဲဖြစ်နေပြီရှင်မရှက်တာကဘာလဲအာရီကဒါမှမဟုတ်များမှတ်မိရနော်အာရီကမကြောက်တာကဘာလဲနုတ္တပနော်နုတ္တပမှတ်မိပါတယ်ဒါမှမဟုတ်များနော်အာရီကနဲ့နုတ္တပသူကြတော့ဟီရီနဲ့ဥတ္တပနော်ဟီရီဆိုတာဘာလဲမကောင်းမှုဒုစရိုက်ပြည့်အောင်မှာရှက်ချင်းအဲ့တော့မကောင်းမှုဒုစရိုက်ဆိုတော့ကျမတို့ရှေ့မှာပြောခဲ့ပြီးပါပြီကာယဒုစရိုက်၃ပါးကိုဇီဒုစရိုက်၄ပါးတို့ကိုပြုလုပ်ရမှာကိုရှက်တဲ့သဘောကိုဟီရီလို့ခေါ်ပါတယ်ဥတ္တပဆိုတော့မကောင်းမှုဒုစရိုက်ပြည့်အောင်မှာကြောက်လန့်နေတာကိုကြတော့ဘာဖြစ်လဲဥတ္တပလို့ခေါ်ပါတယ်တဲ့မကောင်းမှုဒုစရိုက်ဆိုတာခုနကပြောတယ်ကာဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးတို့ကိုပြည့်အောင်မှာကြောက်လန့်တဲ့သဘောကိုကြတော့ဘာလဲဥတ္တပလို့ခေါ်ပါတယ်နော်ဒါဆိုရင်ရှက်ချင်းကြောက်ချင်းရှက်တာကဟီရီကြောက်တာကဥတ္တပတဲ့နော်ဘာမှမဆိုင်အဲ့ဒီခုကဘာဆောင်တရားလို့လည်းခေါ်ပါတယ်ကျွန်တော်တို့ဒီခုနကပြောတဲ့ဒုစရိုက်တွေကိုပြုအောင်မှာရှက်တယ်ကြောက်တယ်ဆိုတာဟာကဘာဆောင်တရားပါအဲ့ဒါတွေကိုမရှက်တော့ဘူးဟဲ့မကောင်းမှုဒုစရိုက်တွေကိုပြုအောင်မှာမရှက်တော့ဘူးမကြောက်တော့ဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုရင်ဖေနဲ့သမီးနော်အမေနဲ့သားစသည်ဖြစ်နော်ဒီလိုမျိုးမှားအရင်ရင်ဒါတွေကိုမသိတော့ဘဲနဲ့ပေါက်ပြန်ဖြစ်မယ်ဆိုရင်တော့ကဘာလောကကြီးဟာကြောက်မဲ့ဖွယ်ဖြစ်မှာပေါ့နော်အဲ့ဒါကြောင့်မလို့ဒီကြောက်တယ်ရှက်တယ်ကြောက်တယ်ဆိုတာကဘာဆောင်တရားဒါတွေကိုထိမ့်သိမ်းထားမှသာနေဒီမကောင်းမှုစတဲ့တွေကိုပြုလို့ရမှာကိုရှက်တယ်ကြောက်တယ်ဖြစ်မှသာနေကဘာဆောင်တရားဖြစ်ပါမယ်ဟုတ်ပါလို့ရှိရင်မရှက်ဘူးမကြောက်ဘူးဆိုလို့ရှိရင်တော့မလိုလားအပ်တဲ့အကုသိုလ်တွေဖြစ်ကြပြီးတော့အခါကျတော့ကဘာကြီးဟာပျက်စီးသွားနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ရှက်တာကြောက်တာဟာကဘာဆောင်တရားနော်လူနဲ့တိရစ္ဆာန်ကိုခွဲခြားပြရပါလူဆိုတာလူတို့တိရစ္ဆာန်တို့ဆိုတာနော်ဘာလေးပဲကွဲပြားလဲဆိုလို့ရှိရင်စားဖို့တောက်ဖို့သိတယ်ဒါပေမဲ့လူတွေကအသိဉာဏ်ရှိရဲတိရစ္ဆာန်တွေကြတော့အသိဉာဏ်မရှိဘူးအဲ့တော့တိရစ္ဆာန်နဲ့လူကိုခွဲခြားတယ်တရားလို့လည်းခေါ်တယ်ဟီရီဆိုတော့ဟီရီနဲ့အတ္တပဆိုတော့ကဘာဆောင်တရားလို့လည်းခေါ်တယ်ဒါတွေကိုကျွန်တော်တို့ရှက်တာကြောက်တာရှက်တာကြောက်တာတွေမရှိတော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာကြီးကဒုက္ခရောက်သွားနိုင်ပါတယ်၄ခုရပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ဆက်လက်ပူဇော်ရမယ်နော်ငါဘာလဲဆိုလို့ရှိရင်အလောဘတဲ့ဓမ္မမစင်များအလောဘဆိုတော့အလေးပိုင်ဆန့်ကျင်ပဲပေါ့နော်သူ့ရဲ့သူနဲ့ဆန့်ကျင်ဘက်ကလောဘပေါ့ဓမ္မမစင်များလောဘတော့ကျွန်တော်တို့ဓမ္မမစင်များဘယ်လိုပူဇော်ခဲ့လဲရှင်လောကီအာယုကာမဂုဏ်တို့ကိုတတ်မဲ့လူချင်းကန့်ညက်သဘောပါလို့ခေါ်တယ်လောဘဒါဆိုအလေးထည့်လိုက်တော့အလောဘဆိုတော့သူကဆန့်ကျင်ပဲဆိုတော့ခုနကပြောတဲ့က
လောကီအာယုံကာမဂုဏ်တွေမှာမလိုခြင်းမတက်မဲ့မစုံမဲ့တဲ့သဘောကိုကျတော့ဘာလို့ခေါ်လဲအလောဘလို့ခေါ်တာပေါ့နော်နောက်တစ်ခါကျတော့အဒေါသတဲ့ဒါဆိုရင်အားလေးပြုတ်လိုက်မယ်ဆိုရင်ဒေါသအဲ့တော့သူ့ရဲ့စံချိန်ဘက်ကအဒေါသအဲ့တော့ဒေါသကဘာလဲလေခက်ထန်ကြမ်းတဲ့သဘောအဒေါသကျတော့ဘာဖြစ်လဲမခက်ထန်မကြမ်းတဲ့သဘောပါတဲ့နော်အဲ့ဒါကိုပြောတာပါနောက်တစ်ခုကကျတော့တတရာနိစ္စတတနော်တတရာနိစ္စတတအဲ့ဒါလေးကိုစလုံးပေါင်းလေးပြောရမယ်ရှင်တနော်တရာကျွန်တော်တို့ဒီရက်ရည်ထဲမှာဆိုလို့ရှိရင်ဒီရှိတဲ့စလုံးကိုနောက်ထပ်တစ်လုံးပြုတ်ထားတာဖြစ်ပါတယ်အဲ့ဒါဆိုတဲ့ခါကျတော့အဲ့မှာတောင်းမှုနှစ်ခုဖြစ်သွားမယ်နော်တပန်းစင်နှစ်ခုဖြစ်သွားတဲ့ခါကျတော့ဒီအပေါ်ကတောင်းမှုမှာအတက်ကလေးတင်လိုက်မယ်ရှင်တောင်းမှုနဲ့အဲ့ဒီကတောင်းမှုတက်တော့တက်နော်နောက်ပြီးတော့တောင်းမှုတက်တော့တက်တက်နော်နောက်တစ်ခါကျတော့ရက်ရည်ကလေးကရက်ကောတက်တရာနော်နောက်တစ်ခါကျမာယိဇတမေဒါမျိုးဆိုရင်တတဇက်မစ္ဇတာမွေတာတတမစ္ဇတတာနော်တပန်းစင်နော်အဲ့တော့တတရာမစ္ဇတတာဘယ်လိုပူဇော်ပါလဲရှင်းပါမယ်ဆိုမြတတရာမစ္ဇတတာအဲ့ဒါကိုသူ့ဥပိ္ပခာလို့လည်းဟောပါတယ်ဒီမှာမျိုးဆိုဥပိ္ပခာဆိုတော့စိတ်ပိုင်းမှာသိခဲ့ပြီနော်ဥပိ္ပခာအဲ့တော့ဒီမှာမျိုးဆိုမြဒီစိတ်တိတ်ကိုပြန်ပူဇော်ရမယ်သူ့ရဲ့နာမည်ကဘာလဲတတရာမစ္ဇတတာနော်သူ့ကိုဘာလို့ခေါ်လို့လဲဥပိ္ပခာလို့လည်းခေါ်ပါတယ်ဒါပြင်သူ့ရဲ့အဓိပ္ပာယ်လေးကိုကျွန်တော်တို့ပူဇော်ကြည့်အောင်စေတသိက်တို့ကိုမိမိတို့ကိစ္စ၌အပေါ်လွန်မရှိစေရန်အလေအလတ်မယုတ်မလွန်ညှတစေရန်တက်မှတ်ပေးခြင်းသဘောဒါဆိုရင်တထမစ္ဆတတာကြီးတက်မှတ်ပေးခြင်းသဘောညှတတယ်တက်မှတ်ပေးတဲ့သဘောကိုပြောတာပါတဲ့နော်ဒါဆိုရင်ခုနှစ်ခုပြီးသွားပြီခုနှစ်ခုကအစားနေပြန်ပူဇော်မယ်ဆိုရင်နံပါတ်1ကဘာလဲဆိုလို့ရှိရင်တတ္တာပြီးတော့ဘာလဲတတိပြီးတော့ဘာလဲဟိရိပြီးတော့ဘာလဲဥတ္တပပြီးတော့ဗာလေအလောဘအဒေါသတတရမစ္ဆတတကဲအဲ့ခုနှစ်ခုလေးပြန်ပူဇော်ရမယ်ခုနှစ်ခုကဗာလေဆိုလို့ရှိရင်အဲ့ဒါသောဗနာကာနာစိတ်19ပါးတွေကကျွန်တော်တို့ပထမဆုံးခုနှစ်ခုပူဇော်တာအဲ့ခုနှစ်ခုကဗာလေဆိုလို့ရှိရင်နံပါတ်1ကဗာလေတတ္တာနံပါတ်2ကတတိနံပါတ်3ကဗာလေဟိရိမှန်ပါတယ်နံပါတ်4ကဥတ္တပမှန်ပါတယ်နောက်တစ်ခုကဗာလေအလောဘဟုတ်ပါပြီနံပါတ်6ကပါလေအဒေါသနံပါတ်9ကပါလေတတရာမစ္ဆတတနော်ရပြီနော်တော်ပါစင်ကကဲအဲ့ဒါဆိုလို့ရှိရင်ကျမတို့ခုနှစ်ခုပြီးသွားပြီဆိုတဲ့ခါကျဒီအောက်ကဟာတွေကဇုံလွဲစေတသိက်တွေဖြစ်ပါတယ်အဲ့တော့ဇုံလွဲစေတသိက်နဲ့ပတ်သက်ပြီးတော့ကျမတို့အတူမှတ်နည်းလေးကိုကျမတို့ပူဇော်ပေးပါမယ်နော်သောဗနာစေတသိက်အတွဲ6တွဲအတူကောက်ချက်နည်းရဲ့နော်အဲ့တော့ဒီမှာကြည့်ပါမယ်ရှင်ပထမဆုံးဓာလေးကိုအရင်ပူဇော်မယ်နော်အောက်ကပါလမူကံပါစုနောက်တစ်ခုပူဇော်ပါမယ်နောက်တစ်ခါပူဇော်ပါမယ်ပါလမူကံပါစုနောက်တစ်ခါပူဇော်ပါမယ်ရှင်ပါလမူကံပါစုပါဆိုတာပါလေပတ္တိလာဆိုတာပါလေလဟုတာမုဆိုတာပါလေမုဒုတာကံဆိုတာကံမြညတာပါဆိုတာပါကုံညတာဇုဆိုတာဇုကတာနော်ဘာမှမဖြစ်ညာပူဇော်ပါမယ်ရှင်ပါလမူကံပါစုနောက်တစ်ခါပူဇော်ပါမယ်ရှင်ပါလမူကံပါစုပါဆိုတာပတ္တိလာဆိုတာလဟုတာမုဆိုတာမုဒုတာကံဆိုတာကံမြညတာပါဆိုတာပါကုံညတာဇုဆိုတာဇုကတာရပြီနော်တပန်းရှင်ပါလမူကံပါစုပါဆိုတာပတ္တိလာဆိုတာလဟုတာမုဆိုတာမုဒုတာကံဆိုတာကံမြညတာပါဆိုတာပါကုံညတာဇုဆိုတာဇုကတာနောက်တစ်ခါပူဇော်မယ်ပါလမူကံပါစုပါဆိုတာပါလေပတ္တိနော်ပါဆိုတာပတ္တိလာဆိုတာလဟုတာမဆိုတာမုဒုတာကံဆိုတာကံမြညတာပါဆိုတာပါကုံညတာဇုဆိုတာဇုကတာနော်အဲ့တော့ပါဆိုတာပတ္တိဆိုတာပါငြင်းအေးတယ်ငြင်းခြင်းတဲ့ဘောဘာလို့ခေါ်လဲပတ္တိနော်ပါပတ္တိငြင်းအေးလာလဟုတာနှင်းမြန်နေပေါ်ပါတယ်နော်နောက်တစ်ခုကပါလဲမုဒုတာနူးညံ့နေနောက်တစ်ခုကပါလေကံမြညတာခံညာတယ်ပါကုံညတာလေ့လာတယ်ကျမ်းမာတယ်နောက်တစ်ခုကပါလေဇုဆိုတာဇုကတာဖြောင့်မတ်တယ်နော်နောက်တစ်ခါပူဇော်ပါမယ်ပါဆိုတာပတ္တိငြိမ်းအေးခြင်းလာဆိုတာလဟုတာနှင်းမြန်ခြင်းမုဆိုတာမုဒုတာနူးညံ့ခြင်းကံဆိုတာကံမြညတာခံညာခြင်းပါဆိုတာပါကုံညတာလေ့လာခြင်းကျမ်းမာခြင်းเนาะနောက်တစ်ခုကဇုဆိုတာဇုကတာဖြောင့်မတ်ခြင်းเนาะဒါဆိုရင်ကျမတို့အတူလေးပူဇော်ကြည့်ပါမယ်ဇုံနဲ့စစ်သေး6ပါးကပါလမုကံပါဇုနောက်တစ်ခါပူဇော်ပါမယ်ဒီမှာရှင်များပါလမုကံပါဇုနောက်တစ်ခါလေးပါရှင်ပါလမု
ကံပါစုပဆိုတာပတ္တိငြိအေးခြင်းနောက်တစ်ခါပူဇော်မယ်ပဆိုတာပတ္တိငြိအေးခြင်းပဆိုတာပတ္တိငြိအေးခြင်းနောက်တစ်ခါပလဆိုတာလဟုတာဆိုတာလင်းမြန်းနေပေါ်ပါတယ်လဆိုတာလဟုတာလင်းမြန်းနေပေါ်ပါတယ်ပလမှုဆိုတာပါလေမုဒုတာဆိုတာပါလေနုညံ့နေမဆိုတာမုဒုတာနုညံ့နေပလမှုနောက်တစ်ခုကပါလေကံဆိုတာကံမြညတ္တာဆိုတာပါလေခံညာတယ်ကံမြညတ္တာခံညာတယ်ကံမြညတ္တာခံညာတယ်ကံပြီးတော့ကံပါဆိုတာပါလေပါဆိုတာပါဂုံညတ္တာဆိုတာပါပဲလေလေးလာတယ်ကျမ်းမာတယ်နော်ပါဂုံညတ္တာဆိုတာပါလေပါဂုံညတ္တာလေးလာတယ်ကျမ်းမာတယ်ပါပြီးတော့ပါလာမယ်ရှင်ဇုဆိုတာဇုကတာဖြောက်မှတ်ခြင်းဇုဆိုတာပါလေဇုကတာဖြောက်မှတ်ခြင်းရပြီနော်တော့မှချက်ဒါကိုကျမတို့ကကာယစိတ်ဓာတ်နဲ့တွဲမယ်ရှင်တွဲပြီဆိုလို့ရှင်ကာယပတ္တိစိတ်ဓာတ်ပတ္တိကာယလဟုတာစိတ်ဓာတ်လဟုတာကာယမုဒုတာစိတ်ဓာတ်မုဒုတာကာယကမ္မညတ္တာစိတ်ဓာတ်ကမ္မညတ္တာကာယပါဂုညတ္တာစိတ်ဓာတ်ပါဂုညတ္တာကာယုနော်ကာယုဇုကတာစိတ်တုဇုကတာဇုကြတော့ကျမတို့ကတချောင်းဝင်လေးထည့်ရမယ်နော်ဒီတိုင်းမဟုတ်တော့ပါဘူးဒီဓမ္မလေးရေးပေးထားပါနော်ဒါဆိုတစ်ခေါက်ပြန်ပြီးတော့ပူဇော်ပါမယ်ရှင်အဲ့တော့ကျမတို့ဇုံတွဲ6တွဲနော်ဇုံတွဲ6တွဲသောဗနာစတတိမှာဇုံတွဲ6တွဲရှိပါတယ်ဒါတွေကဘာတွေလဲဆိုလို့ရှိရင်ပဆိုတာကာယပတ္တိစိတ်တပတ္တိကာယကျတော့စေတသိက်ရဲ့ငြိအေးခြင်းစိတ်တဆိုတာစိတ်ဤငြိအေးခြင်းနော်နောက်တစ်ခုကကျတော့လဆိုတာလဟုတာကာယလဟုတာစိတ်တလဟုတာကာယဆိုတာစေတသိက်ဤလျင်မြန်ခြင်းပေါ်ပါခြင်းစိတ်တလဟုတာဆိုတာစိတ်ဤလျင်မြန်ခြင်းပေါ်ပါခြင်းနောက်တစ်ခုကဘာလဲဆိုမုဒုတာနူးညံ့တာကာယမုဒုတာစိတ်တမုဒုတာကာယမုဒုတာဆိုတာကစေတသိက်ဤနူးညံ့ခြင်းစိတ်တမုဒုတာဆိုတာစိတ်ဤနူးညံ့ခြင်းနောက်တစ်ခုကကြတော့ဗာလဲကံမြညတ္တာနော်ကံမြညတ္တာကကြတော့သူကကာယကံမြညတ္တာစိတ်တကံမြညတ္တာခံညာခြင်းနော်အဲ့တော့ကာယကံမြညတ္တာဆိုတာစိတ်ခံညာခြင်းကာယကံမြညတ္တာဆိုတာစေတသိက်ခံညာခြင်းစိတ်တကံမြညတ္တာဆိုတာစိတ်ဤခံညာခြင်းနော်နောက်တစ်ခုကပါဂုံညတ္တာဆိုတာကလေ့လာတာကျမ်းမာတာเนาะအဲ့ဒါကိုပြောတာပါအဲ့ဒါဆိုတာသူကကာယပါဂုံညတ္တာစိတ်တပါဂုံညတ္တာကာယပါဂုံညတ္တာဆိုတာဟာစေတသိက်ရဲ့လေ့လာခြင်းကျမ်းမာခြင်းစိတ်တပါဂုံညတ္တာဆိုတာကစိတ်ဤလေ့လာခြင်းကျမ်းမာခြင်းနောက်ဆုံးကဘာလဲဆိုရင်ကာယုဇုကတာစိတ်တုဇုကတာဖြောင့်မှတ်တာเนาะကာယုဇုကတာဆိုတာစေတသိက်ရဲ့ဖြောင့်မှတ်ခြင်းစိတ်တုဇုကတာဆိုတာစိတ်ရဲ့ဖြောင့်မှတ်ခြင်းဖြစ်ပါတယ်တဲ့နော်ဒါဆိုရင်ဇုံရွယ်စိတ်လေး6ပါးကိုကျွန်တော်တို့ပြန်ပူဇော်မယ်ပါလမှုကံပါစုပါဆိုတာဗာလေပတ္တိကာယပတ္တိစိတ်တပတ္တိဗာလေနေအေးခြင်းနောက်တစ်ခုကဗာလေလဟုတာကာယလဟုတာစိတ်တလဟုတာလျင်မြန်ခြင်းနော်နောက်တစ်ခုကဗာလေမုဒုတာစာကာယမုဒုတာစိတ်တမုဒုတာနောက်တစ်ခုကဗာလေကံမြညတ္တာဆိုတာကာယကမ္မညတ္တာစိတ်တကမ္မညတ္တာနောက်တစ်ခုကပါဆိုတာပါဂုံညတ္တာကာယပါဂုံညတ္တာစိတ်တပါဂုံညတ္တာနောက်တစ်ခုကဇုကတာကာယုဇုကတာစိတ်တုဇုကတာရဲ့လို့ဓမ္မမရှင်များသောဗနာစိတ်တိအတွေ့6တွဲဆိုတော့အာလုံးပေါင်းစေတသိက်ဘယ်နှပါလဲ12ပါအဲ12ပါရဲ့ခုနပါးရဲ့ပေါင်းလို့တော့အာလုံးပေါင်းစေတသိက်19ပါအဲ19ပါဘာလို့ပူဇော်ပါသလဲလို့ဆိုလို့ရှင်ဓမ္မမရှင်များသောဗနာဒါနစေတသိက်19ပါလို့ပူဇော်ပါတယ်ရှင်အဲဆိုရင်ကျွန်တော်တို့ဇုံတွေတွေကပူဇော်မယ်နော်ဒါခုနပူဇော်ပြီးသားထပ်ပူဇော်တာကာယပတ္တိစေတသိက်ပေါင်းငြိအေးခြင်းစိတ်တပတ္တိစိတ်ဤငြိအေးခြင်းဓမ္မမရှင်များဘာလေးလိုင်းတာမယ်ဆိုငြိအေးခြင်းလေးလိုင်းတာမယ်နော်နောက်တစ်ခုကလဟုတာနော်ကာယလဟုတာစိတ်တလဟုတာဆိုတာလျင်မြန်ခြင်းပေါ်ပါခြင်းနော်အဲ့ဒါလေး highlight တားထားပါမယ်အဲ့တော့ကာယဆိုရင်စေတသိက်ရဲ့လျင်မြန်ပေါ်ပါခြင်းစိတ်တဆိုရင်စိတ်ဤလျင်မြန်ပေါ်ပါခြင်းနောက်တစ်ခုကကြတော့လဟုတာဆိုတာနူးညံ့ခြင်းတဲ့နော်နူးညံ့ခြင်းကိုပေါ်ပါခြင်းဆိုလဲလဟုတာပါပဲရှင်အဲ့တော့ဓမ္မစင်များအနေနဲ့ပေါ်ပါခြင်းလို့လည်းထည့်ပြီးတော့မှတ်ထားလို့ရပါတယ်နော်ဓမ္မစင်ဒါဆိုရင်ကာယလဟုတာဆိုတာစေတသိက်ရဲ့နူးညံ့ခြင်းစိတ်တမုဒုတာဆိုတာစိတ်ရဲ့နူးညံ့ခြင်းတဲ့အဲ့တော့ဓမ္မလို့မှရှိမယ်ပတ္တိဆိုရင်ငြိမ်းအေးခြင်းလဟုတာဆိုရင်ပေါ်ပါခြင်းလဟုတာဆိုရင်ဘာဖြစ်လဲ
ပေါ်ပါခြင်းနောက်ပြီးတော့မုဒုတာဆိုလို့ရှိရင်နူးညံ့ခြင်းเนาะအဲ့တော့ပါလမှုเนาะပါလမှုဒါလားကာယမုဒုတာဒီမှာမုဒုတာရေးရမယ်เนาะဓမ္မစကြာမုဒုတာဒီမှာလေးသူတို့ဒီနှိပ်တဲ့ကိုမှားတော့တာပါရှင်ကာယမုဒုတာเนาะမုဒုတာလဟုတာမဟုတ်เนาะကာယဒါလေးနဲ့တူတူပါရှင်ကာယမုဒုတာစိတ်တာမုဒုတာလို့မှတ်ပေးပါเนาะစာအုပ်ထဲကစမျက်နှာ56မှာရှိပါเนาะဓမ္မစင်များအဲ့ဒါလေးရှိထားပြီးသားပါเนาะစာအုပ်ထဲမှာပါဓမ္မစင်เนาะဒါဆိုလို့ရှိရင်ကျမတို့ပတ္တိဆိုငြိမ်းအေးခြင်းလဟုတာဆိုပေါ်ပါခြင်းနောက်ပြီးတော့မုဒုတာဆိုညဉ့်ညံ့ခြင်းရပြီเนาะကဲဒါဆိုရင်နောက်တစ်ခုဆက်ပြီးတော့ကြည့်ပါမယ်နောက်ကကျတော့ကမ္မညတ္တာဆိုခန့်ညာခြင်းเนาะလူတို့လူရခြင်းပြောတာပါကာယကမ္မညတ္တာဆိုစေတသိက်ပေါင်းရဲ့ခန့်ညာခြင်းကုသိုလ်ကောင်းမှုမှာเนาะကုသိုလ်ကောင်းမှုမှာခန့်ညာခြင်းလူတို့လူရခြင်းစိတ်ဓာတ်ဆိုရင်စိတ်ရဲ့ကုသိုလ်ကောင်းမှုမှာခန့်ညာခြင်းလူတို့လူရခြင်းကာယဘာဂုံညတ္တာဆိုရင်ကျွန်းတီးလေးလာကျွမ်းကျင်တာကိုပြောတာပါအဲ့တော့ तू ကစိတ်တသိက်ပေါင်းရင်ကုသိုလ်ကောင်းမှုမှာကျွန်းတီးလေးလာကျွမ်းကျင်ခြင်းကိုခေါ်ပါတယ်စိတ်ဓာတ်ဆိုရင်စိတ်ရဲ့ကုသိုလ်ကောင်းမှုမှာကျွန်းတီးလေးလာကျွမ်းကျင်ခြင်းဖြစ်တာကိုကျမတို့ဘာဂုံညတ္တာလို့ကံမညတ္တာဆိုတာခန့်ညားတာကိုခေါ်တာပါရှင်အဲ့တော့ကံမညတ္တာဖြစ်တဲ့ပုဂ္ဂိုလ်ဒီထိနာမိတ်တာမရှိတော့ပါဘူးအဲ့လိုထိနာမိတ်တာမရှိတဲ့ပုဂ္ဂိုလ်ဒီခန့်ညားမယ်လူတို့လိုရတာဖြစ်ပါမယ်တဲ့ဒါကကြောင့်ဘာဂုံညတ္တာကြောင့်ကျွမ်းကျင်တာကိုပြောတာပါရှင်နော်နောက်တစ်ခုကကာယုဇုကတာတချောင်းငင်လေးကြံခဲ့ပါလေရှင်ကာယုဇုကတာတချောင်းငင်နှစ်ခုကြံတဲ့ကာယုဇုကတာနော်ရပ်ပလေအောင်မှာတချောင်းငင်ဇာခွဲအောင်မှာတချောင်းငင်ကာယုဇုကတာစိတ်တိတ်ပိုင်းဖြောက်မှတ်ခြင်းစိတ်ကြဇုကတာဆိုတာစိတ်ဖြောက်မှတ်ခြင်းဆိုပြီးတော့19ပါးရပြီနော်အဲ့တော့19ပါးလေးကိုကျမတို့တစ်ခေါက်ပြန်ပြီးတော့ပူဇော်မယ်နော်အဲ့တော့သောဘနာစေတိတ်25ပါးတင့်တယ်ကောင်းမလို့စေတသိက်လို့ခေါ်ပါတယ်တဲ့သူကအုပ်စုဖတ်လိုက်မယ်ဆိုရင်တဲ့အဲ့25ပါးအုပ်စုဖွင့်ရင်19 3 2 1ဆိုပြီးတော့၄စုရပါမယ်ပထမအုပ်စုကပါလေ19ဆိုရယ်သောဘနာတာနာစေတိတ်19ပါးအလုံးစုံတော့သောဘနာစိတ်တို့နဲ့ရှင်နံတဲ့စေတသိက်တဲ့နော်သူကဘယ်နှပါလဲဆိုရင်19ပါး19ပါးပထမ၄ပါးပါလေတတ္တာတတိဟိရိဩတ္တပါနော်ဓမ္မမစ္စမြာခုနကတော့လည်းကြက်ပြီးသွားပြီနော်ကြက်ပြီးသွားပြီဆိုဓမ္မမစ္စမြာအိမ်မှာကြက်လာပဲပါနောက်တော့ပေါ်မှာကျွန်တော်တို့မိကုအထူလုပ်ပါမယ်နော်အဲ့တော့တတ္တာဆိုတာယုံကြည်တာတတိဆိုတာအမှတ်ရတာမမေ့မလျော်တာဟိရိဆိုတာရှက်တာဩတ္တပဆိုတာကြောက်တာနော်တတ္တာဆိုတာယုံကြည်ဗမာလေငါဌာနဆိုဒီမှာမှန်ကန်သောဖရာတရားတန်ခါယရနာ၃ပါးနဲ့ကံကြိတ်အကျိုးမှာယုံကြည်တတိဆိုတာမမေ့မလျော်တာအမှတ်ရတာဗမာလေဖရာတရားစတဲ့ကုသိုလ်ဆိုင်ရာတွေပါမမေ့မလျော်တာအမှတ်ရတာကိုခေါ်ပါတယ်နောက်တစ်ခါဟိရိဆိုတာဗာလေရှက်တာဥတ္တပဆိုတာကြောက်တာဗမာလေရှင်မကောင်းမှုဒုစရိုက်ပြုရမှာရှက်တယ်မကောင်းမှုဒုစရိုက်ပြုလို့မှကြောက်တယ်ဆိုရင်ဥတ္တပနော်ရှက်တယ်ဆိုရင်ဟိရိကြောက်တယ်ဆိုရင်ဥတ္တပအဲ့နှစ်ခုဘာလို့ခေါ်လဲကဘာဆောင်တရားလို့ခေါ်ပါတယ်တဲ့နော်နောက်တစ်ခါကျတော့နောက်နံပါတ်5အလောဘဓမ္မမရှိမြတ်သိရပြီပါလောဘကိုရရင်အလောဘရပြီသူ့ရဲ့စံကျင်ကလေးပြောလိုက်ရုံပဲနော်အဲ့တော့မကလောကီအာယုံကံလောကီအာယုံနော်ဓမ္မမရှိမြတ်ဒါလေးနော်မမှားနဲ့နော်လောကီအာယုံကာမဂုဏ်ကမလိုခြင်းမတက်မဲ့မစုံမဲ့တဲ့သဘောကိုအလောဘအဒေါသကြတော့ဘာဖြစ်လဲမခက်တံဒေါသတော့ခက်တဲ့ကျန်တဲ့နေအဒေါသကြောင့်မခက်တံမကျန်တဲ့တော့ဘူးတဲ့နော်အဲ့ဆို तू ကဘာနဲ့သွားတူမေတ္တာနဲ့တူတော့ဓမ္မမရှိမြတ်ရေနော်သူတို့ဘာတွေပေါ်မှာမခက်တံမကျန်တော့ဘူးဆိုတော့မေတ္တာနဲ့အတူတူပဲနော်အလောဘဆိုတာကျွန်တော်တို့လှူဒန်းတာနဲ့တူပဲဒါနနဲ့တူပဲပေါ့နော်နောက်တစ်ခါတထရမဇ္ဇတတသူကဘာပဲလေလက်သဘောအဲ့လေလက်ကိုကျွန်တော်တို့၅ချက်နဲ့ပြောမယ်ရှင်အဲ့ဒီ၅ချက်ကလေးချက်ထားနော်ဘာမှမရှိဘူးတထရမဇ္ဇတတမေတ္တာပါတယ်ရှင်အဲ့ဒါကြောင့်မို့ပါစိတ်စေတသိက်တို့မိမိတို့ကိစ္စနဲ့အပေါ်အလုံးမရှိစေရန်အလေအလတ်မယုတ်မလွန်ညှက်တစေရန်တက်မှတ်ပေးခြင်းသဘောနော်နောက်တစ်ခါကျတော့ကျွန်တော်တို့စေတသိက်ဇုံတွေ6ပါးပါလမှုကံပါစုပါဆိုတာကာယပတ္တိစိတ်တပတ္တိအဲ့တော့ကာယဆိုတော့စိတ်ကာယဆိုတော့စိတ်တသိက်စိတ်တဆိုတော့စိတ်တသိက်တို့ရဲ့ငြိမ်အေးခြင်းလဟုတာဆိုတာပေါ်ပါခြင်းနော်လျင်မြင်ခြင်းအဲ့ဒါဆိုလို့ရှိရင်ကာယဆိုရင်စေတသိက်ရဲ့စိတ်တဆိုရင်စိတ်ရဲ့လျင်မြန်ပေါ်ပါခြင်းနောက်ပြီးတော့လဟုတာတော့ပေါ်နူးညံ့နေပေါ်ပါတယ်နော်အဲ့ဒါဆိုလို့ရှိရင်ကာယစိတ်တကာယဆိုရင်စေတသိက်စိတ်တဆိုရင်စိတ်နော်သူတို့ရဲ့နူးညံ့ခြင်းကိုပြောတာပါတဲ့နော်နောက်တစ်ခုကပါလဲဆိုရင်ကမ္မညတ္တာနော်ကမ္မညတ္တာကမ္မညတ္တာကြတော့ကာယကမ္မညတ္တာစိတ်တကမ္မညတ္တာဘာလဲဆိုရင်သူကဘာလဲခန့်ညာခြင်းလူတို့လိုရခြင်းသဘောနော်တော့စာရပြီစမကြီးမိရှင်နာမေးပါလို့ပြောတဲ့သဘောပဲအဲ့ဒါကမ္မညတ္တာနဲ့အတူတူပဲနော်စာရီရနေတာနော်ကုသိုလ်ကောင်းမှုတွေလို့အစင်းသင့်ဖြစ်နေတာအဲ့ဒါကိုကျွန်တော်တို့ကကမ္မညတ္တာလို့ခေါ်ပါတယ်ဒီမှာမရှိဘူးအဲ့တော့ကမ္မညတ္တာကဘာလဲစိတ်တသိက်ရဲ့
စိတ်ဓာတ်ဆိုရင်စိတ်ရဲ့ကုသိုလ်ကောင်းမှုမှာခံညာခြင်းလူတို့လိုရခြင်းတော့နော်ပါဆိုပါကုံမြတ်တာကာယပါကုံမြတ်တာစိတ်ဓာတ်ပါကုံမြတ်တာသူကဘာလဲဆိုပြင်းတိလိလံကျွန်းကျင်တဲ့တော့ကျွန်းကျင်ဖြစ်တဲ့သဘောကိုဘာလို့ခေါ်လဲဆိုရင်ပါကုံမြတ်တာလို့ခေါ်ပါတယ်နော်နောက်တစ်ခုကပါဖြောင့်မတ်တာကိုကျတော့ဇုကတာလို့ခေါ်တယ်အဲ့တော့ကာယုဇုကတာစိတ်တုဇုကတာကာယဆိုရင်စိတ်တသိက်နော်စိတ်ဓာတ်ဆိုရင်စိတ်တူရဲ့ဖြောင့်မတ်ခြင်းသဘောဘာလို့ခေါ်လဲဆိုရင်ဇုကတာလို့ခေါ်ပါတယ်ဓမ္မမစ္စများဒါဆိုရင်ကျမတို့အုပ်စု၃စုလုံးဓမ္မမစ္စများကိုသင်ကြားလို့ပြီးသွားပြီနော်အဲ့တော့ဓမ္မမစ္စများဒါလေးတွေချက်ခဲ့ပါနော်အဓိပ္ပာယ်လေးနဲ့တွဲပြီးချက်ခဲ့ပါနောက်တစ်ပတ်မှာမေးခွန်းအတူတူလုပ်ပါမယ်ပြီးတော့နောက်တစ်ပတ်ကျရင်ဒါလေးတွေအစအဆုံးပြောပြီးတော့ကျမတို့ဆက်လက်ပြီးတော့ပို့ချပေးပါမယ်ဓမ္မမစ္စများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓု